သာသနာတော်နှစ်2552ခုနှစ်ကောဇာတက္ကရာ1390ပြည့်နှစ်ဝါကောင်လာပြီကျော်ဆယ်ရက်ကျန်ကုန်တိုင်းစံရောက်မြို့နယ်အောင်ချမ်းသာရပ်ကွက်ပြည်မင်္ဂလာလမ်းကံမြေကျောင်းနယ်ဓမ္မယုံအတင်းစင်ကျင့်ပါပြုလုပ်အပ်သည့်ဓမ္မသဘင်အခမ်းအနားဝယ်မယံကုန်းမြို့နယ်ကံတရာလမ်းအမှတ်6နေဥမေဥဒဘဝလေးသာမောင်သာဥထက်ရွှေယုံလေးစားတော်ဆက်မိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်စိတ်ကိုအမိပြုအင်အားစုများတရားဒေသနာတော်ရှေဘုန်းတော်သခင်ရှင်တော်မြတ်ဘုရားဤမဟာကရုဏာကုံအာယုပြုကတိကျခွဲဆိုအပ်သောဝန္ဒနာပနာမအာတိဒါကာထာကိုယေစုပူဇော်ခြင်းဖြင့်တရားပွဲကိုစတင်ကြရအောင်ယောဂပါကောတိဟိပိယပမေယံကာမံကရောတောတိတုကရာတိခေရံကတောလောကဟိတာယန္တာထောနမောမဟာကာရုဏိကတတ္တယောနာထောဝိနေယပြစွာတတ္တဝါဤချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထအမိညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမေယံအေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိဟောရှိကြသောကာလပလုံးလောကဤတရားတတ္တလောကဤအကျိုးစီးပွားအလို့ငါအတိတပေရာဏိဥစ္စာခြေလက်တဲ့ငါမေတ္တာကြီးမာသမီးတာနေတထာဇနီစွန်ရင်းကြီးဟုကျက်တိထဝေငါတဲ့အစုလုံးခဲရင်တော်မူတော်ကိုကရောင်တော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအထုတော်မူရသည်ဖြစ်၍ခေရန်လက်ချင်းပြန်လုံးအသက်ဆုံးတည့်ရနှလုံးစေဝံကိုရောဤပင်မင်းကြီးတို့ကတောဘဝဒါနချိန်ခံများစွာရောက်တော်မူခဲ့ရရှာလိမ့်ပြီမဟာကရုဏီကတ္တသတ္တဝါများယေဝေသားကဲ့သို့တနာချိန်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိညာများစွာတတဝါဤချမ်းသာစီပါလူလာတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာသူရှင်တော်မြတ်ဗျာအာနမောယုတိပြောင်းပြော့မံကိုလျောမြေကရောယုကျူရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းသည်စိတ်ကိုအမြဲတမ်းအားစုများလို့ဖြစ်တာဒီကနေ့စေတသိက်အကြောင်းစေတသိက်ဆိုတာပါဠိစကားစေတတိကစိတ်ကိုမြည်ဖြစ်နေတဲ့သဘာဝတရားလို့ဒီလိုအဓိပ္ပာယ်ရစိတ်ကိုမြည်ဖြစ်တယ်ဆိုတာစိတ်နဲ့စပ်ပြီးတော့ဖြစ်နေတာစိတ်မဖြစ်ရင်တို့ဖြစ်လို့မရဘူးစိတ်နဲ့အတူတကွာဖြစ်လို့စိတ်ပေါ်မှာမြည်ပြီးတော့ဖြစ်ရတာဖြစ်သောကြောင့်စေတသိကတို့စေတသိကကိုပဲစေတသိက်လို့မြန်မာမှုပြုတ်တာအဲ့တော့ဒီစေတသိကဆိုတဲ့စကားလုံးမှာစေတဆိုတဲ့စကားလုံးနဲ့စိတ်တဆိုတဲ့စကားလုံးနှစ်ခုကအတိပဲတူလို့ဒီမှာမှတ်ရစိတ်ကိုယဉ်ညွတ်တဲ့စကားလုံးတွေဟာစေတဆိုတာလည်းစိတ်ကိုယဉ်ညွတ်တယ်စိတ်တဆိုတာလည်းစိတ်ကိုယဉ်ညွတ်တယ်မနလို့ဆိုတာလည်းစိတ်ကိုယဉ်ညွတ်တယ်ဝိညာဏလို့ခေါ်တာလည်းစိတ်ကိုပဲယဉ်ညွတ်တယ်လို့အာလောစိတ်ရဲ့ဝဟာရတွေပေါ့စိတ်ကိုညွန်ပြတဲ့ဝဟာရတွေအေစေတသိက္ခာစိတ်ကိုအမိပြုပြီးတော့ဖြစ်လာတဲ့တရားတွေအဲ့ဒီတရားပေါင်းမှာ52မျိုးရှိ
ဒီနေ့စိတ်ကိုမြည်ပြပြီးတော့စိတ်ရဲ့အားစုများအဖြစ်ဟောကြားမှာဆက်သုံးမျိုးရှိတယ်။အဲဒီဆက်သုံးမျိုးကိုဟောမယ်။ဒီဆက်သုံးမျိုးကိုအညတမာနာအခြားတစ်ပါးမိမိမိရဲ့စေတသိက်တွေနဲ့အနာဒရန်တူတယ်ဆိုတဲ့ အမြင်နာမပေးထားတဲ့စေတသိက်32မျိုးမှန်ပါဗျာ။မြန်မာတွေမှာအညတမန်းစေတသိက်လို့အပြီးတော့မှတင်တဲ့ပုံစံတွေကဒီလိုပဲမှတ်ကြတယ်။အညတမန်းစေတသိက်မှန်ပါဗျာ။အညဆိုတာတခြားတစ်ပါးတမာနာဆိုတာတူတာဆိုလိုတာကအကောင်းနဲ့တွဲရင်အကောင်းဖြစ်တယ်အဆိုးနဲ့တွဲရင်အဆိုးဖြစ်တယ်။မှန်ပါဗျာ။ဘယ်အရာနဲ့ပဲတွဲတွဲအကောင်းအဆိုး ဒီနှမျိုးစလုံးလိုက်လျောညီပြဖြစ်တဲ့စေတသိက်တွေလို့ပြောနော်မှန်ပါပါဗျာအညတမနာအဲ့တော့ဒီအာဆုဆိုတဲ့ဒီစေတသိက်32မျိုးတဲမှာထပ်ပြီးတော့ခွဲလိုက်တယ်တပ္ပစိတ္တတာဒါရဏတပ္ပစိတ္တဆိုတာစိတ်အလုံးနဲ့တာဒါရဏဆက်ဆံတဲ့စေတသိက်က9ခုတဲ့မှန်ပါပါဗျာ ပကိနကတချို့စိတ်နဲ့တွဲတယ်တချို့စိတ်နဲ့မတွဲဘူးပုံမှန်မရှိတဲ့စေတသိက်ကခြောက်ခုလို့စိတ်ကိုအစုပြုတဲ့အခါမှာလွယ်ကူမှုရှိအောင်ဒီလိုခွဲခြားချက်ကလေးတွေနဲ့တတ်မှတ်ထားနော်မှန်ပါပါဗျာအဲဒါဝစိတ်ကို ယူနီဘာဆယ်အလုံးစုံစိတ်ဖြစ်တိုင်းစိတ်ဖြစ်တိုင်းအဲ့ဒီခန္ဓာကိုယ်ကပါတယ်သူမပါဘဲနဲ့စိတ်မဖြစ်ဘူးမှန်ပါဗျာတရားမို့သူတို့ဟာစိတ်ရဲ့အင်အားစုတွေပဲစိတ်ဆိုဒီမှာအာယုံတည်တဲ့သဘောကလေးတစ်ခုတည်းဝတာခေါ်တာအဲ့ဒီအာယုံကိုတည်တဲ့သဘောလေးကိုမိပြီးတော့ဖြစ်တဲ့စေတသိက်ကခန္ဓာကို စိတ်ကတခုစေတသိက်ကခုပေါင်းလိုက်တဲ့အခါရှစ်ခုအဲ့ဒီရှစ်ခုဒီခွဲလို့မရတဲ့ရှစ်ခုကိုကိုကိုဆိုလို့ရှိရင်8 and 1ပေါ့နော်မှန်ပါဗျာရှစ်ခုကိုမှတစ်ခုဖွဲ့ထားတာလို့ပြောတယ်မှန်ပါဗျာရုပ်အကြောင်းပြောတော့လည်းဒီလိုပဲရုပ်ရဲ့အင်အားစုတွေကရှစ်ခုရှစ်ခုဖွဲ့စည်းထားတယ်မှန်ပါဗျာတခုတည်းမဟုတ်ဘူး ဘာဖြစ်လို့ရှစ်ခုလို့ပြောရတာတော့လို့ဆိုလို့ရှိရင်သူတို့ရဲ့သဘာဝလက္ခဏာတွေကမတူညီကြဘူးတစ်ခုနဲ့တစ်ခုဒါကြောင့်မို့လို့ရှစ်မျိုးရှစ်ခုဒီလိုတွေ့တာနော်မှန်ပါဗျာလက္ခဏာကြီးမတူလို့တွင်ပြင်လက္ခဏာ character characteristicဆိုတာမတူဘူးfunctionရင်းမတူဘူးမတူတဲ့သဘာဝတွေပေါင်းဆက်ပြီးတော့ထားတာအေးတူတာတွေကြီးစံအလုပ်ဖြစ်ချင်မှဖြစ်မှာမတူတာတွေပေါင်းထား ကြည့်လေမတူတာတွေပေါင်းထားတယ်ဆိုတော့ဘုန်းကြီးတို့ခန္ဓာကိုယ်ထဲမှာပဲကြည့်မျက်စိရဲ့နားရဲ့နှာခေါင်းနဲ့လျှာရဲ့ကိုယ်ရဲ့တွေ့ရတယ်တူပါပါတူဘူးမျက်စိရဲ့ဖန်ရှင်ကမျက်စိရဲ့ဆောင်ရွက်မှုကအစင်အာယုံကိုမြင်တာတို့တူအတံမကြားနိုင်ဘူးအနံ့လည်းမရှူနိုင်ဘူးအရာလည်းသူသိဘူးမှန်ပါပါဗျာဟုတ်ကဲ့မှန်ပါပါဗျာအရာလည်းမသိလို့တခါတရံဟင်း ချိုးရတဲ့ထင်ပြီးတော့တောက်လိုက်ချင်တာတွေနဲ့တွေ့နေတယ်နော်။ယက်စီကကြည့်ရုံနဲ့တော့မသိဘူး။သို့သောစိတ်ကမှတ်သားထားသေးတဲ့ကြောင့်ဒါမျိုးဆိုရင်အချိုးပဲဒါမျိုးဆိုရင်အချင်းလို့ဆိုတာတော့နည်းနည်းပါးပါးခံမှန်းလို့ရတယ်ပေါ့။မှန်ပါပါဗျာ။အဲဒီခံမှန်းချက်ကလည်းပဲတစ်ခါတည်းရန်လွဲသွားတာသိတယ်နော်။မှန်ပါပါဗျာ။တကယ်သိတာအရာဟုတ်သိရတာခုနကလျှာလက်ကမှသိလို့ရတယ်လို့။မှန်ပါပါဗျာ။
လို့စိတ်မှလည်းပဲလူတွေကပြောကြတယ်စိတ်စိတ်လို့တစ်လုံးနဲ့ပြောနေတာအ ਨੇ ဆုံး၈ခုဆုထားတာထီးတဲ့များဖို့ပဲရှိတယ်၈ခုအောင်ရောတာမရှိဘူး၈ခုဆုထားမှသူကအလုံးဖြစ်တယ်တစ်ခုနဲ့တစ်ခုမတူတာကားပဲကြည့်ပါဦးပစ္စည်းတွေအများကြီးဆုထားတာမဟုတ်လားမှန်ပါပါဗျာအကြံပေးပြောရင်ကာဘော်ဒီရှိရတယ်ဘေးရှိရတယ်အင်ဂျင်ရှိရတယ်ဓာတ်ဆီရှိရတယ်ဒ
ရေကိုမောင်းနေစင်ဒရိုင်ဘာရှိရတယ်။ဟောအကုန်လုံးမောင်းမှကားသွားလို့ရတာနော်။မှန်ပါပါဘုရား။တခုပြက်နေတယ်ဆိုလို့ရှိရင်သွားလို့မရဘူး။နောက်ဆုံးမှာဝါရကြိုးလေးတစ်ချောင်းမှာပြုတ်နေတယ်ဆိုလို့ရှိရင်ကားဆက်လို့လို့ရမှာမဟုတ်ဘူး။မှန်ပါပါဘုရား။ဒါတွေကိုပေါင်းလိုက်မှသူကအလုပ်ဖြစ်တယ်။တခုနဲ့တခုတူလားလို့ဆိုတော့မတူကြဘူး။မတူတာတွေပေါင်းတာ။ထို့တူပဲစိတ်မှလည်းပဲမတူတာတွေပေါင်းထားတဲ့ရှစ်ခုဆိုတာသိအောင်ကြိုးစားမှန်ပါပါဘုရား။အေးစိတ်တိုင်းမှာပါဝင်နေတာက9ခု။တချို့စိတ်တွေမှာပါတချို့စိတ်တွေမပါဘူး။အဲ့ဒါက6ခု။ပေါင်းလိုက်တော့33ခု။အဲ့ဒီ33ခုကိုအကောင်းလို့လည်းပြောလို့မရဘူး။အဆိုးလို့လည်းပြောလို့မရဘူး။မှန်ပါပါဘုရား။တဘာဝဖြစ်နေတဲ့အင်အားစုတွေပဲ။သူတို့ကသူတို့နဲ့ရှင်တွဲနေတဲ့စိတ်ကိုစိတ်ကောင်းလို့ပြောလို့မရဘူး။စိတ်ဆိုးလို့လည်းပြောလို့မရဘူး။စိတ်ယုတ်လို့လည်းပြောလို့မရဘူးဟုတ်ကဲ့မှန်ပါပါတို့တော့သူတို့မပါလို့ရှိရင်စိတ်ဆိုတာအာယုန်သိမှုကလွယ်လို့တခြားဘာကိုမှဆောင်ရွက်နိုင်စွမ်းရှိမှာမဟုတ်ဘူးစိတ်ရဲ့လုံဆောင်ချက်တွေဟာဘာဒီစေတသိက်တွေနဲ့တွဲတော့မှစေတသိက်တွေအကြောင်းပို့လို့စိတ်ဟာဆောင်ရွက်လို့ရတယ်ဘုန်းကြီးရဲ့ဘုန်းကြီးတို့ရဲ့ရုပ်ခန္ဓာကိုယ်ကြီးကြီးခြေတော့ပါရတယ်လက်ပါရတယ်ခေါင်းပါရတယ်အကုန်လုံးပေါင်းဆိုင်မှတွားတယ်လို့စားတယ်လို့ဒီလိုဖြစ်တယ်မဟုတ်လားမှန်ပါပါဘုရားကိုယ့်ဘာကိုအသေးစိတ်စဉ်းစားကြည့်ပါဇက်တစ်ခုလည်းရှိလို့စားလို့မရဘူးနော်မှန်ပါပါဘုရားလက်ကယူပေးရတယ်လက်ကယူပေးတယ်ပါဇက်ကဖွင့်မပေးဘူးဆိုမရပြန်ဘူးမှန်ပါပါပါဇက်ကအကြီးရောင်ဖွင့်ပေးရပါဇက်ထဲထည့်လိုက်လို့တွားကဝါမပေးပြန်ဘူးဆိုလည်းမရပြန်ဘူးမှန်ပါပါဝါတော့ဝါတယ်ရှာကနေပြီးတော့လှည့်မပေးဘူးဆိုပြန်တော့လည်းမရပြန်ဘူးဟောဒီတဘာဝတွေကအကုန်လုံးစုပေါင်းပြီးတော့စိတ်ယုံကြည်လို့ပဲခုပြီးခုခုပြီးခုဆက်ဆက်လုပ်နေတဲ့သဘောလေးတွေကိုဒါကိုယ်ခန္ဓာကိုယ်တိုင်ပဲကြည့်လိုက်ပေါ့နော်မှန်ပါဗျာဒါဖြင့်ဒါတွေသိတော့ဘာအကျိုးရှိတာတုံးလို့ဆိုငါလို့တဏှာလုံးထင်းလာတဲ့ထင်းကြီးဟာအော်ငါမဟုတ်ပါလားသူကသူလုပ်နေကြတာပါလားသူအကြောင်းနဲ့သူသူကိစ္စသူလုပ်နေကြတာပါလားဆိုတဲ့ဒီမှန်ကန်တဲ့အမြင်တစ်မျိုးရမလားနိုင်ဘူးလားရပါပါဘုရားတတန်တရားလုံးငါလို့ထင်လာတဲ့ဒီအစွဲကြီးမှတ်ထားတဲ့ဒီအစွဲကြီးကပျောက်သွားတယ်မှန်ပါပါတတန်တရားလုံးငါဥစ္စာလို့ထင်လာတာလည်းပဲအော်ငါဥစ္စာမဟုတ်ဘူးသူ့အကြောင်းနဲ့သူသူတို့ဆိုင်ရဆိုင်ရကိစ္စတွေသူကသူလုပ်နေကြတာငါလုပ်ခိုင်းတာလည်းမဟုတ်ဘူးသူကသူလုပ်နေကြတာဆိုတဲ့သဘောလေးပေါ်မလားပေါ်ပါပါဘုရားအေးမှန်ကန်တဲ့အမြင်ရဖို့ရတဲ့အခုလို analyze လုပ်ရတာမှန်ပါပါဒီလိုခွဲခြားစစ်ပြတဲ့အသိဉာဏ်ရဖို့ရတဲ့အဘိဓမ္မာကိုလေ့လာချင်တာမလေ့လာဘဲနဲ့ဒုဘိဓမ္မာသဘောကိုမသိလို့ရှိရင်ဝိပဿနာဉာဏ်ထက်ဆင့်ဖြစ်ဖို့မလွယ်မှန်ပါပါအဘိလိုလို့ဆိုရင်ကြည့်လေဝိပဿနာဉာဏ်ဖြစ်ဖို့ရတဲ့နာဂရူပပြိစေရဉာဏ်နဲ့ယုံနဲ့နဲ့နှစ်ခုခွဲခြားသိဖို့ဆိုတာအရင်လာရပြီးတဲ့ခါဒီရုပ်တဲ့နံရုပ်တဲ့နံလေးဟာဘာကြောင့်ဖြစ်တယ်ဆိုတာအကြောင်းကိုအမှန်သိဖို့လိုတယ်အဲ့ဒီနောက်ကြတာမှဝိပဿနာဉာဏ်လေးရလာတာအဲ့တော့ဝိပဿနာဉာဏ်ကိုလမ်းခင်းပေးဝေးရတဲ့ဒီအဘိဓမ္မာဉာဏ်ဆိုတာရှိကိုရှိရနော်မှန်ပါပါဗျာဒါကြောင့်မှလမ်းကြောင်းဟာရှင်းသွားပြီးတော့အမြင်တွေမှန်းလာမယ်တန်တရားကဆွဲလာတဲ့အစွဲတွေကိုဖြုတ်နိုင်တယ်ဒီလိုသဘောကြကဲကောင်းပြီစိတ်နဲ့တွဲပြီးတော့ဖြစ်လာတဲ့ရှစ်ခုဟာဘလောက်ထီအောင်တွဲတော့လို့ဆိုလို့ရှိရင်သူကတခုတည်းလို့ထင်ရအောင်တွဲတခုတည်းလို့ထင်ရအောင်တွဲတာဘလို့ထီအောင်တခုတည်းလို့ထင်ရတယ်လဲဆိုရင်ပေါ်လာတဲ့နေရာကလည်းတနေရာလေးကပေါ်လာ base လို့ခေါ်တယ်ဝတ္ထုကလည်းနေရာဝတ္ထုကတခုတည်းမှန်ပါဗျာတခုတည်းကပေါ်လာဥပမာပဲမျက်စိကပေါ်လာတယ်ဆိုရင်မျက်စိဆိုရင်မျက်ရည်တစ်ခုထဲမှာဟောဒီရှစ်ခုကပေါ်နားကပေါ်တယ်အတန်ကြားပြီးတော့နားကပေါ်တယ်ဆိုရင်လည်းဒီရှစ်ခုစလုံးမှာတစ်ခုကမျက်စိကပေါ်ပြီးတစ်ခုကနားကပေါ်တာဒီလိုမဟုတ်ဘူးနားကပေါ်တဲ့အုပ်စုဆိုရင်နားကပဲပေါ်တယ်ရှစ်ခုစလုံးနှာခေါင်းကပေါ်လာတယ်ဆိုရင်နှာခေါင်းကကြီးပဲပေါ်တယ်လျှာကိုမြည်ပြီးတော့ပေါ်လာတယ်ဆိုရင်လည်းလျှာကပဲပေါ်လာခန္ဓာကိုယ်ကာယမတ္တာရကိုမြည်ပြီးတော့ပေါ်လာတယ်ဆိုရင်လည်းခန္ဓာကိုယ်အော်မြေရဝတ္ထုရုပ်တူတယ်တဲ့ချက်ခုဆိုတော့ဒါရင်မဲလာလို့ဆိုမဟုတ်ဘူးသူတို့
ရရှိထားတဲ့အာယုံကလည်းတူတူပဲ။မြည်ရလည်းတူရမယ်အာယုံလည်းတူရမယ်။ဒီလိုတူညီနေတဲ့ဒီရှိခုဟာတဲ့ဖြစ်တော်လဲတကြိုင်နဲ့ဖြစ်လာတယ်ပြတ်တော်လဲတကြိုင်နဲ့ပြတ်သွားတယ်လို့ဆိုတော့တခုလေးလို့ဖြစ်မနေဘူးလားဘုရားလို့ဖြစ်နေပါလားတို့တော့သူတို့ရဲ့ဆောင်ရွက်ချက်တည်းကတခုလေးမဟုတ်ဘူးဆရာပါဖြစ်ကာယီလမ်းပေါ်မှာပြေးနေတာဓာတ်ဆီကလည်းဓာတ်ဆီအလုပ်လုပ်တယ်အင်ဂျင်ကလည်းအင်ဂျင်အလုပ်လုပ်တယ်ဒရိုင်ဘာကလည်းဒရိုင်ဘာအလုပ်လုပ်ရတယ်ဘိန်းကလည်းဘိန်းအလုပ်လုပ်ရတယ်သူဆိုင်ရာဆိုင်ရာအလုပ်တွေလုပ်တို့တော့ကားလမ်းပေါ်မှာပြေးနေတယ်ဆိုတော့တခုပဲရဟုတ်တယ်မှန်ပါပါဘုရားလူတွေလမ်းလျှောက်တဲ့အခါလည်းပဲမျက်စိကလမ်းကိုကြည့်ပေးရတယ်ခြေထောက်ကလျှောက်ရတယ်ဇန်နဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေကဒီ balance ဖြစ်အောင်ညှိပေးရတယ်ဟောကြည့်စုပေါင်းပြီးတော့သူ့လှုပ်သူ့လှုပ်သွားကြတယ်အဲ့ဒါလို့သူ့လှုပ်သူ့လှုပ်နေတယ်ဆိုတာလေးတွေတဘာဝရင်မတူတဲ့အရာတွေပေါက်ဆက်ပြီးတော့သူ့လို့သူ့လို့နေတာတွေကိုယ်တဏ္ဍာမှာရှိနေတယ်အဲ့ဒါဒီခုနှစ်ခုကဘာတွေလဲစိတ်ဖြစ်တိုင်းဖြစ်တိုင်းခုနှစ်ခုဆိုတာပါဠိလိုအရင်ပြောကြရအောင်နံပါတ်1ကဖတ်တာဟုတ်ပါဘူးဖတ်တာကစဖြစ်လို့ဖတ်တာလို့ပြောတာမဟုတ်ဘူးဒါကဟောတဲ့ပြောတဲ့အခါမှာအစဉ်ကိုပြောတာနော်သူတို့အားလုံးဟာတကြိုင်နဲ့ဖြစ်ကြတယ်စိတ်ဖြစ်တာနဲ့ဖတ်တာဖတ်တာဆိုတာအာယုန်နဲ့ထိတွေ့မှုဒီလိုအိဗေရစိတ်နဲ့အာယုန်ထိတွေ့သွားတဲ့သဘောဖတ်တာဝေဒနာနဲ့ခံစားမှုတင်ညာအမတ်သားပြုတ်ပြီးတော့သိမှုအမတ်သားပြုတ်ပြီးတော့သိမှုစေတနာလှုပ်ဆော်စည်းရုံးမှုဖြစ်တဲ့တဘာဝတရားတွေကိုနှုတ်ဆော်ပြီးတော့စူးစီးပေးတဲ့တော့စီယုံပေးတဲ့တော့စေတနာဧကကတာအာယုတခုတည်းပေါ်မှာစိုက်ကြအောင်ဥတီချက်တခုတည်းထားပေးမှုစီဝိတ္တေတရိယစောင်းလျှောက်တဲ့နေရာမှာပိုင်ဆိုးတဲ့အသက်လိုခေါ်တဲ့အရာတခုဒါလည်းသဘာဝတရားတစ်ခုပဲเนาะမှန်ပါပါဗျာလူတွေကအသက်လို့ခေါ်တာဒါဟုတ်မှာဟုတ်ဒါကသူ့ရဲ့ဆောင်ရွက်မှုကတော့ဒီသဘာဝတရားတွေထပ်ထပ်ပြီးတော့ဖြစ်နေအောင်ဖြစ်နေတဲ့အချိန်ပိုင်းတွေလည်းသူကနေအကာအွယ်ဆောင်ရွက်ပေးပြောမယ်ဆိုရင် preset လုပ်ပေးတယ်ပေါ့ဟုတ်ကဲ့ပြောမယ်ဆိုရင် preset လုပ်ပေးเนาะမှန်ပါပါဆိုင်ရာအသက်တန်းလေးတွင်ပျက်စီးမသွားအောင်သူက preset လုပ်ပေးတယ်ကထိမ့်ပေးတယ်လို့ပြောနောက်မနတိကာရဆိုတာနှလုံးသွင်းတယ်လို့ဗမာတွေကပြောတယ်။အာယုန်ရှိတဲ့ဘက်ကိုစိတ်ကိုဥလှဲ့ပေးတယ်။စိတ်နဲ့အာယုန်နဲ့တွဲတော်အောင်အာယုန်နဲ့စိတ်ကိုအာယုန်ဘက်ကိုစိတ်ကိုဥလှဲ့ပေးတဲ့သဘောပဲ။ကဲတစ်ခုနဲ့တစ်ခုတူရလား။တူပါပါဗျာ။ဖတ်တာကအာယုန်နဲ့စိတ်ကိုစုံစည်းပေးတာ။ဝေဒနာကအာယုန်ရဲ့သဘာဝကိုအတွေ့အကြုံရသွားတာခံစားတာ။တင်ညာကအမှန်သားလေးလုပ်ပြီးတော့သိလိုက်တာစေရနာကလှုပ်ဆော်ပြီးတော့စီယုံတာအာလုံးတူဆောင်ရွက်ရအောင်သူကိစ္စသူဆောင်ရွက်အောင်စေရနာကလှုပ်ဆော်တဲ့စီယုံနေဧကကတာဆိုတာတခုပြီးတော့အာယုတစ်ခုရဲ့ပုံမှာကြွသွားအောင်အာယုတစ်ခုရဲ့ပုံမှာကြွသွားအောင်ပေါင်းပေးတယ်ဇီဝိတ္တေတေဆိုတာဖြစ်လာတဲ့သဘာဝတရားတွေထိမ့်သိမ်းဆောက်ရှောက်ပြီးတော့ပေးတယ်မနတိကာရဆိုတာစိတ်ကိုအာယုံဘက်ကိုလှဲ့ပေးတယ်နှလုံးသွင်းတယ်လို့ပမာလေးပြောတယ်ကဲအဲ့ဒီသဘောဝတရားလေးတွေဟာစိတ်ရဲ့ဟောဒီသဘောဝစေတသိက်ခုနှစ်ခုရဲ့ဟာခွဲလို့မရအောင်တစ်ခုတည်းအနေနဲ့ရှင်တွဲပြီးတော့ဖြစ်နေကြတယ်မှန်ပါပါဗျာ Unity of Mind လို့ပြောတယ်မှန်ပါပါဗျာလူရဲ့ရုပ်ခန္ဓာကိုမှအမတန်သေးငယ်တဲ့ဆယ်ကလေးတစ်ခုမှတောင်မှပဲရုပ်ရှိခု၉ခု၁၀ခုပေါင်းနေတယ်เนาะမှန်ပါပါတယ်ဆယ်ခုပေါင်းတယ်အခုစိတ်ကလည်းဒီလိုပဲတမ်းပန်းစိတ်ကလေးအ ਨੇ ဆုံးအာအ ਨੇ ဆုံးစိတ်ကလေးတစ်ခုမှမရှိခုပေါင်းနေတယ်စိတ်တစ်ခုနဲ့စေတသိက်ခုနှစ်ခုပေါင်းနေတယ်မှန်ပါပါတယ်ဒ
ဲဒီနေရာမှာဘယ်လိုနားလည်ရမလို့ဆိုလို့ရှင်စဉ်းစားကြည့်ပါစိတ်နဲ့အာယုံနဲ့တွေးဖို့ရတဲ့တွေးဆုံပေးတဲ့ကိရိယာတွေးဆုံပေးတဲ့သဘာဝမပိုင်စိတ်ကလေးရဲ့သဘာဝကသူကတွေးဆုံတာသူမလုပ်နိုင်ဘူးခံစားတာသူမလုပ်နိုင်ဘူးမှတ်တမ်းတင်တာသူမလုပ်နိုင်ဘူးတုံ့ဆော်တာစီယုံတာသူအလုပ်မဟုတ်ဘူးဟုတ်ကဲ့မှန်ပါဗျာတုံ့ဆော်တာစီယုံတာသူအလုပ်မဟုတ်ဘူးအော်စုစည်းပေးတာလည်းသူ့အလုပ်မဟုတ်ဘူးအာယုတခုလည်းပုံမှန်စုနေတာစုအောင်လုပ်တာသူ့အလုပ်မဟုတ်ဘူးစောင်းလျှောက်ထိန်းသိမ်းပေးတာလည်းသူ့အလုပ်မဟုတ်ဘူးအာယုရှိရာကိုဥလှည့်ပေးတာလည်းသူ့အလုပ်မဟုတ်ဘူးသူ့လုပ်တာကအာယုကိုသိလိုက်တဲ့ဘောလေးပဲဒါမှသူ့လုပ်နိုင်မှာပါကြည့်တဘာဝတရားလေးတွေကသူ့အတူစုစည်းတာစိတ်ကလေးကအာယုနဲ့တွဲဖို့ရတဲ့ဖတ်တာဆိုတဲ့ဒီအာယုန်နဲ့ဆုံတွေ့ပြီးတဲ့သဘာဝလေးတစ်ခုရှိကိုရှိရတယ်။သူမရှိရင်အာယုန်နဲ့မဆုံတွေ့နိုင်ဘူးပေါ့။မှန်ပါပါ။အာယုန်နဲ့ဆုံတွေ့သွားတဲ့အခါမှာအာယုန်ရဲ့သဘောကိုသိလိုက်တာခံစားလိုက်တာတွေ့ကြုံတစ်ခုရလိုက်တာ။လူတွေကပြောကြတယ်ပေါ့တွေ့ကြုံကိုပြောကြတာနော်။မှန်ပါပါ။ခံစားတယ်ဆိုရင်တခါတလေသဘောမပေါက်နိုင်ဘူး။ခံစားတယ်ဆိုတာစိတ်ထဲမှာပျော်သွားတဲ့ဒီအာယုန်လေးနဲ့စိတ်ညစ်သွားတယ်ဒီအာယုန်လေးတွေ့တဲ့အခါဟောဒါခံစားအတွေ့အကြုံရတာမှန်ပါအဲ့တော့တစ်ခုချင်းပြောရအောင်ဖတ်တာဆိုတဲ့သဘာဝတရားမြတ်စွာဘုရားကိုယ်တိုင်ကလည်းဒီဖတ်တာစိတ်ပေါ်လာမှာပေါ်တယ်ဆိုတာကြည့်စေခုံစပတိစရူပိစဥပိစတိစကုဝိညာဏံဒိဏံသင်္ကတိဖတ်တော်စက္ခုံစာစက္ခုပတာရယုတ်ကို၎င်းစက္ခုပတာရယုတ်ဆိုတာကံကဖန်တီးပေးထားတဲ့ဟာเนาะမှန်ပါပါကံကြောင့်ဖြစ်လာတဲ့အရာတစ်ခုတာမန်ဆိုလို့ရှိရင်ကြောက်တုံးပေါ်မှာတော့ဒီစိတ်ဖြစ်ခြင်းမှာဒီဉာဏ်သာဆိုရှိဒီမှာရှိမှာပေါ့เนาะမှန်ပါပါဒါကကံကနေပြီးတော့ဖန်တီးပေးထားတဲ့အရာစက္ခုံစာစက္ခုပတာရယုတ်ကို၎င်းဘူပိစစကုပတာရာယုတ်ပေါ်မှာထင်လာတဲ့အစဉ်အာယုန်တို့၎င်းပဋိစ္စာဆွဲပြုပြီးစကုဝိညာဏမြင်သည့်စိတ်ကလေးဒီဝါစကုပတာရာယုတ်ပေါ်မှာအမိပြုပြီးတော့ပေါ်လာတဲ့စိတ်ကလေးဒီဥပ္ပစ္စတိဖြစ်ပေါ်လာရ၏ဟောစိတ်ကလေးဖြစ်ပုံကိုဟောဒီပါဠိတော်မှာနေခေါ်တာလားမှန်ပါပါဒါအရာတစ်ခုလည်းကိုနားလည်လို့ရတာပဲကိုယ်မှာမျက်စိရှိတယ်မျက်စိရှိတော့ပြင်မကမြင်စရာအာယုံကမျက်စိမှာလာတိုက်တယ်တိုက်လိုက်သည့်အတွက်ကြောင့်မြင်သည့်စိတ်ကလေးပေါ်လာတယ်မျက်စိမိတ်ထားရင်ဒီစိတ်မပေါ်ဘူးလေမှန်ပါပါမြင်လိုက်တယ်ဆိုတော့မျက်စိဖွဲ့ထားလို့မျက်စိကိုအာယုံလာထိမှမြင်သည့်စိတ်ကလေးပေါ်တယ်ဆိုတာစိတ်တံဥပဒနာအနေနဲ့စိတ်ကိုလေးလာကြည့်ကိုယ်ဟာကိုယ်ညလုံးလေးဖွင့်လိုက်တာကြည့်လိုက်တာနဲ့ဟောကိုယ့်ရှိမှာမြင်စရာတွေမြင်မနေဘူးလားမြင်ပါပါအမြင်လာတဲ့ခါတည်းမြင်လာမို့ဘောလေးမြင်လိုက်ဒါလေးမြင်လိုက်သိဉာဏ်လောင်းအားကြီးတော့ခါတည်းမြင်နေထင်းနေတာနော်စိတ်စရာအလုံးမြန်နေတယ်အာယုံမျိုးမျိုးကိုကုန်ဖမ်းယူလိုက်ပန်းပွင့်လေးကြည့်လိုက်ပန်းပွင့်လေးမှာအဖြူတွေလည်းပါတယ်အနေတွေလည်းပါတယ်ရောင်စုံစွာစိတ်ကထင်လိုက်တာဒီရောင်စုံအကုန်လုံးမြင်တယ်လို့ထင်တာမဟုတ်ဘူးအာယုံပြည့်တဲ့စိတ်ပါသွားတာအမြန်ကြီးမြင်လိုက်တာဟုတ်ကဲ့တလောက်မြန်တာရောဖြစ်နိုင်လားလို့ဆိုဖြစ်နိုင်တာပေါ့ဘောလုံးလေးတွေလက်ထဲမှာဟိုဘက်10လုံးဒီဘက်10လုံးနဲ့ဘောလုံးလေးကိုမြောက်ပြီးဖမ်းတဲ့လူမြင်မှုတယ်ပေါ့မြင်မှုပါရဲ့ဗျာတလောက်မှတော့မကြအောင်ဖမ်းနိုင်တာဒါတမန်လက်တစ်ဖက်ရဲ့ကျင့်ထားတဲ့လက်ရဲ့စွမ်းရည်တတ်ပြီလေဒီဒီမျက်စိဆိုတာကာကပေးတဲ့စွမ်းအသက်တွေသူကအပြည့်ရှိနေတာစိတ်ကလည်းပဲကာကပေးတဲ့စွမ်းအသက်တွေမြင်ရှိတာဆိုတော့ကြည့်လေအာယုံအကုန်လုံးကိုဖမ်းမိတယ်မလွတ်တမ်းဖမ်းတာကောလုံးဖမ်းမိနိုင်စကုပတာရရဲ့မြင်စရာအာယုန်လေးရဲ့ဒီနှစ်ခုပေါင်းစားလိုက်လို့မြင်သည့်စိတ်တို့စကုပတာရကိုနှီးပြီးတော့ဖြစ်လာတဲ့စိတ်ကလေးကပေါ်လာရတယ်တိန်တန်တင်ကတိဖတ်တော့ဒီသုံးခုပေါင်းဆက်သွားတဲ့အခါကျတော့ဘာပေါ်လာတော့ဆိုဆက်ပြီးပေါ်လာတာကိုပြောတာစကုဝိညာဉ်စိတ်လို့ဆိုတဲ့မြင်သည့်စိတ်လေးပေါ်လာတာနဲ့တိုင်နဲ့သူအာယုန်နဲ့ဒီစိတ်နဲ့တွေ့တော့အောင်ဘယ်သူကလုပ်ပေးလိုက်တာလို့ဆိုဖတ်တာတိဏ္ဏစက္ခုပတာဒရူပယုံစက္ခုဝိညာဉ်စိတ်လို့ဆိုရဲဒီသုံးမျိုးတို့ရဲ့တင်ရတိပေါင်းစုံမှုကြောင့်ဖတ်တော်ဖတ်တာဆိုတာပေါ်လာရလေ
ဖတ်တာဆိုတာစကုဝိညာဉ်စိတ်မပေါ်ပဲဖတ်တာမပေါ်ဘူးတို့တော့စကုဝိညာဉ်စိတ်နဲ့ဖတ်တာစကုဝိညာဉ်စိတ်ကအရင်ပေါ်ပြီးတော့မှဖတ်တာနောက်ပေါ်လာတာဆိုမဟုတ်ဘူးတခါလည်းပေါ်တာဘယ်ပေါ်မှာပေါ်လာတယ်လို့ဆိုစကုပတ္တရာယုတ်ပေါ်မှာပေါ်လာတာရူပယုတ်မှာပေါ်တာမဟုတ်ဘူးစကုပတ္တရာယုတ်ကိုမြင်ပြီးတော့ဖြစ်လာကြစကုဝိညာဉ်စိတ်ကအဲ့ဒီကိုဖြစ်တော့စကုဝိညာဉ်စိတ်မြင်ပြီးတော့ဖတ်တာလေးကပေါ်လာတယ်အဲ့လိုဖတ်တာဆိုတာအာယုန်လေးနဲ့စကုဝိညာဉ်စိတ်ကလေးနဲ့ရူပယုတ်လေးနဲ့ဆုံမိသွားပြီးတော့ဆက်သွယ်ပြီးတဲ့သဘောပဲ communication communicate လုပ်ပြီးလိုက်ตัวสัตตมุยะก็ in touch ก็คู่กันอยู่เยอะรู้สิรูปายุเนี่ยสักกุปตาระแท้หั่นละในคําใส่เนี่ยดีอายุเนี่ยตื่นออกตัวลุบไปเลยครับครับพอใส่เนี่ยอายุเนี่ยตื่นตัวไปปั้นสวยปั้นสวยอณีเล่บอกมา yes ใส่กระเยะยောက်ตัวไปปั้นสวยอ่ะยောက်ตัวเนาะปั้นสวยเนี่ยอะไรยောက်ตัวได้คาจ้ะแล้วพอดีปั้นเนี่ยมวยเลยไม่มวยหูละเลยไม่ละหูสวยไอ้ตื้อเล่นี่ดาวอ่ะเสร็จละအဲ့ဒီအတွေးလေးတွေဆက်လာတာကအရင်တုန်းကအတွေ့အကြုံရှိလို့မရှိဘဲနဲ့မဆက်နိုင်ဘူးအဲ့ဒီလှတဲ့ပန်းဆိုလို့ရှိရင်ဝမ်းသာတဲ့ခံစားမှုလေးမလားဟုတ်လားပါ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 ဟောအဲ့ဒီခံစားမှုလေးပေါ်လာတာကိုပဲဝေဒနာလို့ပြောတာပရိစ္ဆေသမုပ္ပါဒ်ကြတော့တူတူဖြစ်တာပဲလို့ဒီစိတ်နဲ့အာယုံနဲ့မဆုံးဆုံးစည်းမှုဆိုတဲ့ဖတ်တာမရှိပဲဝေဒနာလာလို့မရလို့ရှေ့နောက်သဘောမျိုးမျက်စောပြားကခေါ်တာဖတ်တာပြည့်စင်အောင်ဝေဒနာဖတ်တာပေါ်ပြီးမှဝေဒနာပေါ်တာမဟုတ်ဘူးဖတ်တာပေါ်တဲ့အတိုင်းအတာနှစ်ယောက်ဝေဒနာပေါ်လာတယ်လို့ဒီလိုပြောတာနော်မှန်ပါပါဘုရားဖတ်တာပေါ်တာကအင်အားပြော့နေတဲ့ချိန်ဝေဒနာလည်းအင်အားပြော့တယ်ဖတ်တာပေါ်မှုကအာကောင်းနေစဉ်ခံစားမှုကလည်းအင်အားကောင်းတယ်ဒါလို့ဆိုလို့ရတာနော်မှန်ပါပါပေါ်လာကြတော့သူတို့အထူးထူးပေါ်တာပဲကြိုင်နဲ့ပေါ်လာတာအေးဖတ်တာရဲ့အာယုန်နဲ့စိတ်ကိုစုံစည်းပေးမှုကစွမ်းအားထက်လေလေဝေဒနာခံစားမှုကစွမ်းအားထက်လေလေတဲ့ကြောင့်ဖတ်တာပြည့်စင်အောင်ဝေဒနာလို့ဒီလိုခေါ်တာဒိဏ္ဍိဋ္ဌိဖတ်တော့ဖတ်တာပြည့်စင်အောင်ဝေဒနာကြည့်ဝေဒနာလေးပေါ်လာတယ်ကိုယ်စိတ်ကိုကိုကဲခတ်ကြည့်ဟောတာဝိပဿနာပဲစိတ်တာဥပဒနာလို့ဓမ္မာဥပဒနာလို့ဆိုတာဒါပြောတာနော်မှန်ပါပါဘုရားကိုယ့်ကိုစောင့်ကြည့်တာသူများမကြည့်ဘူးတယ်လီဗီရှင်းတော့စောင့်ဆောင်ကြည့်ကြတာမှန်ပါပါအဲ့တော့ကိုယ်စိတ်လေးကိုစောင့်ကြည့်ပေါ့ဘယ်လိုဖြစ်နေတယ်လဲဆိုတာထိုင်ပြီးတော့ကြည့်နေကိုယ်စိတ်ကိုဉာဏ်လုံးလေးမိတ်ပြီးစောင့်ကြည့်တဲ့အခါမှာတတိကြီးရတတိကြီးစွာရှိရတမာရီစိတ်တည်ငြိမ်မှုရှိရထိုင်တော့ကြည့်တယ်ဟိုတွေးဒီတွေးဆိုလွတ်ကုန်ပါပဲအများကြီးမှန်ပါပါအများကြီးလွတ်ကုန်ပါနော်မှန်ပါပါတယ်လီဗီရှင်းကြည့်တော့ဟိုတွေးဒီတွေးဟိုလက်စကားပြောဒီလက်စကားပြောဆိုဇာတ်လမ်းနေလွတ်ကုန်အဲ့ဒါမျိုးမဖြစ်တမာရီဆောင်းအားတို့တတိဆောင်းအားတို့နဲ့စောင့်ကြည့်လိုက်လို့ရှိရင်ဒီသဘာဝတွေကမြင်လာရမယ်သဘောတွေပဲတကယ်ဖြစ်နေတဲ့ဖြစ်စဉ်တစ်ခုကိုမျက်စောင့်ပြဟောဟတ်တာဆိုတာစိတ်ကိုအာယုန်နဲ့စုံစည်းပေးတဲ့သဘောဝေဒနာဆိုတာစိတ်နဲ့အာယုန်စုံစည်းလိုက်လို့ရှိရင်ခံစားမှုလေးပေါ်လာဝေဒနာရဲ့စွမ်းအားကြောင့်စိတ်ကလေးကခံစားမှုအတွေ့အကြုံရသွားတယ်။အော်ဒီပန်းမျိုးဆိုမွေးတယ်ဟိုပန်းမျိုးဆိုမမွေးဘူး။ဒီပန်းလေးကလှတယ်ဟိုပန်းကမလှဘူးဆိုတော့ဒီပျော်မှုမပျော်မှုဆိုတော့ခံစားချက်ကလေးပျော်ပမာမြင်မှာတော့သူတွေကဝေဒနာဆိုလို့ရှိရင်ယောဂလို့အောင်းမိတ်ပြကြတယ်နော်ယောဂကိုပြောတာမဟုတ်ဘူးဒီဝေဒနာက feeling လို့အင်္ဂလိပ်လိုပြန်တယ်မှန်တော့ experience လို့ပြန်ဖို့ကောင်းတွေ့ကြုံရပါအတွေ့အကြုံကဘာလို့ဆိုရင်ဝမ်းသာတဲ့အတွေ့အကြုံနဲ့အတွေ့အကြုံပဲလေဝမ်းနေတာဆိုတာလည်းအတွေ့အကြုံတစ်ခုပဲလေဝမ်းနေဘူးလို့ရှိရင်ဝမ်းနေဘူးတဲ့အတွေ့အကြုံလေးစိတ်ထဲမှာခံစားချက်လေးမပေါ်ဘူးလားပေါ်ပါပါဘုရားအေးဝမ်းတာတဲ့အတွေ့အကြုံနဲ့တွေ့ရလားမတွေ့ပါဘူးဗျာတူဘူးကိုယ့်ကိုစဉ်းစားကြည့်ဝမ်းနေတဲ့အခါစိတ်ဖြစ်တာဘလို့ဖြစ်တယ်ဝမ်းတာတဲ့အခါစိတ်ဘလို့ဖြစ်တယ်ဝမ်းနေတာလည်းမဟုတ်ဘူးဝမ်းတာတာလည်းမဟုတ်ဘူးစัจ जा ဆိုရင်စိတ်အခြေအနေဘလို့ရှိတယ်ဟောဝေဒနာဆိုဖြစ်တယ်နော်ရိတ်တာဒီမှာပြောတဲ့ဝေဒနာကြော်တယ်ဝေဒနာကြော်တယ်ဆိုတာကဒုက္ခဝေဒနာကြော်တာကိုပြောတာနော်ဝေဒနာကိုလုံးဝကြော်လို့မရဘူးစိတ်ရှိရင်ဝေဒနာရှိနေမှာပဲအဲ့ဒါနဲ့တတိထားအောင်
ဝေဒနာကြောင့်လို့ဝေဒနာချုပ်သွားပြီဝေဒနာမရှိတော့ဘူးလို့ဒီလိုထင်တယ်စိတ်ရှိနေတယ်ဗျာဝေဒနာကတော့ရှိတယ်ဒုက္ခဝေဒနာကြောသွားတဲ့ကမ္မဋ္ဌာန်းထိုင်ရတာခြေထောက်နာတာတို့ကြောတဲ့အောက်နာတို့ဆိုတဲ့အဲ့ဒီဒုက္ခဝေဒနာတွေကိုလွန်မြောက်သွားပြီနာရခိုက်တာခဲတာတွေအောက်နာတွေမရှိတော့ဘူးဆိုတာကိုဝေဒနာကြောလည်းလုံးပြောနေကြတယ်နော်ဧကောင်းကြီးအဲ့ဒီဝေဒနာဆိုတာစာလုံးပြောတော့အာယုံကြီးရတာကိုခံစားတယ်လို့ပြောတာသဘောမပေါက်ဘဲနဲ့အာယုံကြီးရတာကိုခံစားတယ်ဆိုတာကောင်းတာဆိုရင်သူကကောင်းတဲ့အတွေ့အကြုံလေးရတာမကောင်းဘူးဆိုရင်မကောင်းတဲ့အတွေ့အကြုံလေးရတာသူကခံစားတဲ့သဘောလေးပဲရှိတယ်ဟောနောက်တစ်ခုလာမယ်သင်ညာတဲ့သူကမှတ်တမ်းတယ်အာယုန်နဲ့စိတ်နဲ့တွေ့လိုက်တဲ့အခါမှာပရမသုတွေ့တာကသူကမှတ်တမ်းတင်ပြီးတော့သူကသိလိုက်တယ်မှတ်တမ်းတင်ကြည့်နေဘောမိန်လေးနဲ့စာအုပ်ထဲမှာရေးရဆိုတာမှတ်တမ်းတင်တာပါဘုရားပါတဲ့တော့ဆိုနောက်တစ်ခါပြန်ဖတ်ဖို့မိန်နေလို့ရှိရင်ဒါလေးပြန်ကြည့်ပေါ်မလားဟုတ်ပါပါဘုရားတင်ညာရဲ့သဘောကလည်းသူဘာသူကနှုတ်ကင်းစစ်စံလို့ခေါ်စိတ်ရဲ့နှုတ်လုံးတဲ့မတန်းတင်တဲ့တဘာဝသူကသူရှိပြီးတဲ့ recording system လို့ပြောလို့ရတာပေါ့စိတ်မှလည်းပဲအာရုံတစ်ခုတွေးလိုက်တာနဲ့သူကမတန်းတင်လိုက်တယ်အဲ့ဒါတင်ညာပဲအဲ့ဒီမတန်းတင်တာမမြဲလို့သူ့ကိုထောက်ကူဖြစ်ဖို့ရတဲ့ဘောပင်လေးနဲ့စာရွက်ကလေးနဲ့ရေးပြရသူကပျောက်လွယ်ကိုတစ်ခါတစ်ခါကြာမေ့သွားတယ်ပျောက်တယ်ဒါကြောင့်လို့လက်သမားတွေအသားတွေလည်းဖြတ်တဲ့အခါကျတော့ကြည့်မှတ်ထားတယ်လေဒါကအထက်ကဒါကအောက်ကဒါဒါနဲ့ဒါဇွားရမယ်ဆိုတာလက်သမားတွေလုပ်တဲ့အခါမှာကြည့်မှတ်ထားအဲ့ဒီအမှတ်နဲ့နောက်တစ်ခါကျတော့မမှားတော့ဘူးမဟုတ်လားမှန်ပါပါအေးမှတ်ထားတာတွေကလည်းပဲတစ်ခါတစ်ခါလွယ်လွယ်မှားမှားမှတ်ထားတတ်တာရှိသေးတယ်ဒါကြောင့်မလို့လူမြင်တဲ့အခါမှားနှုတ်ဆက်တာမျိုးတွေမကြုံဘူးလားမှန်ပါပါပုံမှန်တန်တူရင်ဒါပဲလို့ထင်တာတော့ပုံမှန်တန်တူပြီးမတူလိုက်တဲ့ဒါပဲလို့ထင်ပြီးတော့မှားနှုတ်ဆက်တတ်တယ်သူကမှတ်ထားတဲ့အတိုင်းပဲသူကသိတာသူကဘာမှပို့ပြီးထိုးရင်းသိနိုင်တဲ့အစွမ်းမရှိသူစိတ်ထဲမှာသူတင်ညာကမှတ်တမ်းတင်လိုက်တဲ့အတိုင်းနောက်တစ်ခါဒီလိုဟာမျိုးတွေ့ရင်ဒါပဲထင်လိုက်တယ်ဒါကြောင့်မလို့ဒီတင်ညာကတစ်ခါတစ်ခါကျတော့ဝိပ္ပန္နတာလို့ခေါ်တယ်ပါပါရှင်တင်ညာဝိပ္ပန္နတာတင်ညာရဲ့လွယ်မှားမှုတွေအများကြီးရှိအဲ့ဒီလွယ်မှမှုမဖြစ်အောင်ဘုရားရှင်ဘုရားကအတုပတင်ညာတို့အာနိစ္စတင်ညာတို့ဒုက္ခတင်ညာတို့ဆိုစိတ်ထဲမှာစွဲနေအောင်လုပ်ခိုင်းတာမမြဲဘူးဆိုတာစွဲနေအောင်လေ့ကျင့်တာမလှဘူးဆိုတာစွဲနေအောင်လေ့ကျင့်တာရောစရာတွေတွေးပြီးတော့ဟုတ်ကဲ့လားမှန်ပါပါဘုရားအနတ္တကိုမပိုင်ဘူးဆိုတာတွေစွဲနေအောင်လုပ်ထားလို့ဆိုတဲ့တင်ညာတွေကိုဘုရားရှင်ဘုရားခေါ်တာမှန်ပါပါဒါကဘာလို့လဲဆိုရင်ဒီတင်ညာကသူကမှတ်တယ်မှတ်တဲ့အတိုင်းပဲသူကနေတတ်တယ်အဲ့ဒါကြောင့်မဟုတ်ဘူးကြည့်လေဘယ်သမားတွေကညတိုင်းသူတို့တမင်တွေပါတယ်ကနေပြီးတော့ကောင်းဆောင်ပါမယ်လေလာလာစားတယ်တောဆတ်မှာစားရတယ်လေခွင်းနေပါဆိုရင်တမင်တွေပါတယ်ကညလာစားတာဒီကောင်းနေမလာနိုင်အောင်သူတို့မလုပ်ထားလို့ဆိုရင်စားကြောင်းလုံးလုပ်ထားလုပ်ပြီးတော့လူဝတ်တဲ့အဝတ်စားတွေဝတ်ပေးထားဘုပေထားတော့ဟိုကောင်းလေးကလာဒါမြင်ဟာလူကြီးရှိတာဆိုထွက်ပြေးကြစာကြောင်းရုပ်ဆိုတာလည်းအဲ့ဒီဟာပဲနော်စာကအဟုတ်တယ်ပြီးတော့ထွက်ပြေးတယ်လေကြီးချောက်တဲ့အခါလည်းတို့လူပဲမြားလေးပုံတံလောက်ထားရင်ကြီးကလန့်တယ်မလာရဲဘူးနာတာဘာလို့ဆိုသူကမှတ်ထားတာဒါလန့်စရာလို့သူမှတ်ထားအန္တရာယ်ရှိတယ်လို့သူကမှတ်ထားသေးတယ်ကြောင့်မလာရဲဘူးကြောင့်လူတွေမှာရည်လို့အမှန်မှားတာရှိလားလို့ဆိုတော့တင်ညာနဲ့ပတ်သက်ပြီးတော့တင်ညာဝိပ္ပန္နတာတွေအများကြီးပဲလူတွေမှာတင်ညာဝိပ္ပန္နတာဖြစ်လို့လောဘဖြစ်တယ်ဒုက္ခကိုဒုက္ခလို့ထင်တယ်နော်ဆင်းရဲတာကိုချမ်းသာတာကိုဆင်းရဲတာကိုချမ်းသာတယ်လို့ထင်တယ်မမြဲတာကြီးကိုမြဲတယ်လို့ထင်တယ်ကိုမပိုင်တာကြီးကိုပိုင်တယ်လို့ထင်တယ်နော်မလှတာကိုလှတယ်လို့ထင်တယ်ဆိုတော့ထင်မှန်မှားမှုတွေဝိပ္ပန္နတာတရားတွေhallucination လို့ခေါ်တယ်။အရက် movie ဆိုရင်အရက်ကြောင်နေဆိုတဲ့အကြောင်းတော့မဟုတ်ဘူး။ hallucination လူမြင်တာနဲ့သူရံလို့တည်းထင်ရင်ထင်နေတာအရက်သမားကလေ။ဟုတ်ပါပါ။အဲ့ဒါမျိုးလို့သင်ညာကလည်းသူမှတ်ထားပြီးတော့သူထင်ညာတွေထင်ပြီးတော့နေတတ်တယ်စိတ်ထဲမှာပေါ်နေ။ရှင်းတော့ကဂုံတဲ့တစုဝိညာဉ်နဲ့
အရာတွေသာသွားပြီးကုံရောကုံဝင်လုပ်တယ်တောရွာလေးတစ်ခုရောက်တော့အဲ့ဒီတောရွာကအလှူကလေးပေးနေတယ်တရားစစ်မိတွေပါတယ်လည်းရှိလာပေါ့ဘူးမိမိတ်တုံတွေထုံးပြီးတော့သမင်းတွေကျွေးကုံတွေရောက်လာတာဟာအဲ့တွေရောက်ပြီးလာလာလာဆုံပြီးတော့သဘောစေရနာကောင်းကောင်းနဲ့သမင်းတွေကျွေးမုံပြပြလည်းမစားတော့ဘာမှမလုပ်သေးဘူးအင်းယုံရင်ချုံလို့တောက်ကြတယ်သူတို့စိတ်ထဲကတော့ထင်တော့ဒီကောက်ခောက်ဆွဲရင်းယုံရင်းလို့ထင်ပြီးတော့တောက်ကြတယ်ချိုးလိုက်တာခေါဆွေးရင်းယူရင်ဘယ်လိုများချက်ထားပါလဲကုသိုလ်ရှင်တွေကလည်းအာရပါရခရီးတို့ဒီရင်ကြိုက်ရင်ယူသွားမလဲကြတော့စာညှိထားရတယ်နဲ့ဆိုတော့ယူသွားကြတယ်ထည့်ပြီးတော့စားပြီးတော့အဲ့လိုထည့်စားရနေပြီးတော့မနေ့မိုးလင်းလို့ဟာညာရင်ယူရင်သိတ်ကောင်းတယ်မနေ့ကမနေ့ကြတော့ဟုတ်လားနာနေစာစားအောင်အဲ့ဒီရင်ယူရင်ညှိပြီးတော့ကဲစားရအောင်လို့ဆိုပြီးတော့ဝဲပေါ်ချပြီးကြည့်လိုက်တဲ့အခါကျတော့ဒီကောင်ရင်းညိုရင်ဖြစ်သူတို့ညမှတ်တာဒီကောင်လို့ဆိုရင်ညလည်းမတော့ဘူးသူတို့အမှတ်ကခောက်ဆွဲဆိုတဲ့အမှတ်နဲ့ညတော့လိုက်အဲ့ဒီကြတော့ဗာညတော့ကတော့ကောင်းတာကောင်းတာလို့ဆိုမနေ့ကျတော့ထိုးထိုးပြီးတော့အညတတယ်မပြည့်စုံဒီလိုစန့်ကျင်ပဲဖြစ်ရတာဟုတ်တယ်မဟုတ်တင်ညာဟာကြည့်လေညောင်ဆရာဆိုတာလည်းတင်ညာပဲညောင်ဆရာမဟုတ်ဘူးဆိုတာလည်းတင်ညာတင်ညာကမှတ်တမ်းတင်ထားတဲ့အတိုင်းလူတွေပါဖြစ်နေတာဒါစိတ်ထဲမှာပေါ်တာစိတ်ကဖြစ်တာမဟုတ်ဘူးတင်ညာဖြစ်နေတာနော်ဆင်မန္တဝမထေရကြီးကျတော့အမတန်ဆင်းရဲတဲ့ဒီဒုက္ခရောက်တဲ့လူတွေကိုချီးမြှောက်နေရှိတယ်ဏိရောဓသမဘောငွေစားရာထမနေ့ဆုံးကတော့အေးဘသူ့ကိုချီးမြှောက်ရမလဲသူချီးမြှောက်လိုက်လို့ရှိရင်လည်းအဲ့ဒီလူကနေချင်းညာချင်းချီးပွားသွားတယ်ခုခေတ်လည်းချဲပေါက်တာနှလုံးတွေလို့ပေါ့အဲ့နေချင်းညာချင်းလူတွေမှာအဲ့ဒါလိုးနေတဲ့လူတွေရှိတယ်ဆိုဆုံးကသွားတဲ့အခါကျတော့အနာကြီးယောဂတွေတယောက်ကလမ်းမိတ်မှာအိတ်တွေကပေးတဲ့ထမင်းညာဟင်းညာတွေထိုင်စားရှင်မာကတ်ဘရဲ့အော်ဆင်းရဲရှာသူများပေးတာသူထိုင်စားလူကလည်းတကောလုံးယောဂကြီးစွဲပြီးသူ့ဘင်ကချင်းရောက်တော့မယ်တထေးကြီးတော့သူ့ဘဝထဲမှာတကယ်တထေးကြီးတမန်ကပုံပုံမဟုတ်ဘူးကြီးကြီးတဲ့ချမ်းသာတဲ့တထေးကြီးသူဇနီးရတဲ့အမှန်ချမ်းသာတယ်နှစ်ယောက်စလုံးလူချမ်းသာကြီးပဲနှစ်ယောက်ပေါင်းလိုက်တဲ့အခါချမ်းသာတာအတိုင်းအတာမဲ့တော့တော့ချမ်းသာသူတို့ဒါလေးအလုံးစွန့်ပြီးတော့သင်္ဃဝတ်လာဝတ်လာတဲ့အခါမှာတထေးအိမ်စွန့်ရမသွားဘူးနတ်မိတ်ကအဲ့ဒီအေးပြားယောဂတဲ့ထမင်းစားနေတာသွားပြီးစွန့်ရတယ်သူလူကလည်းသရာတရားတွေပေါက်တော့သူစားနေတဲ့ထမင်းွက်တည်းကနေပြီးတော့ထမင်းတွေရက်ပြီးတော့ထည့်ပြီးသပိတ်ထဲကိုလှူလိုက်လှူလိုက်တဲ့အခါကျတော့သူ့လက်တွေကထုံပြီးတော့ယောဂံလေဆိုတော့လက်တစ်ချောင်းကပြက်ပြီးပါသွားပါလေရက်ထည့်ရတာရှင်မာကတ္တဝသပိတ်ထဲမှာပါသွားရှင်မာကတ္တဝမထေကြီးကအဲ့ဒီလက်ချောင်းလေးဘေးဖယ်ထားပြီးတော့ဆုံးဖို့ပေးတယ်နော်အသာလေးကဲစားနိုင်ရပါမလားအဲ့ဒါမျိုးရှင်မာကတ္တဝကြီးကျတော့သူကတင်ညာကိုနိုင်တာကိုမှန်ပါပါခင်ဗျာသူ့အနေနဲ့ကထမင်းနဲ့ဒီလက်ပြတ်နဲ့အထူးထူးပဲလို့အားမထူးအထက်ကလာရုပ်ရှိခုဝေါ်ဟာရတာနာမည်ပေးထားလို့ဒါကွဲနေတာတင်ညာကြောင့်လို့ဒါကွဲနေဟာဒါကယောဇရာလက်ပြတ်ကြီးလို့သူကယောဇရာလို့ငါကမှတ်ထားတာအဲ့ဒီအမှတ်ကိုဖြောင်းပြလိုက်ယောဇရာကိုယောဇရာမဟုတ်ဘူးလို့တင်ညာအသိနဲ့အစားနှလုံးသွင်းပြီးတော့ပုံမိတ်တွေရအဲ့လက်ပြတ်ကြီးတော့မစားဘူးပေါ့ကိုယ်ရည်တတ်တတ်လို့ပုံမိတ်ရစကဲအဲ့ဒီမှာချစ်တင်ညာရဲ့သဘောဟာလူတွေပေါ်မှာဘလောက်နှိမ့်ဆက်တယ်လဲဆိုတာစဉ်းစားကြည့်ခါဒီတင်ညာကဒါကြောင့်မလို့တင်ညာဝိပါဒတာဆိုတာရှိတယ်ဒါစိတ်ထဲမှာပါနေတယ်ပါပါတရားတစ်ခုเนาะအေးတင်ညာကမှတ်တမ်းတင်ထားတဲ့အတိုင်းလူကစိတ်ကသိရတင်ညာရဲ့တင်ညာကမှတ်တမ်းမတင်ဘူးဆိုရင်နောက်တစ်ခါသိဖို့မရှိဘူးဖတ်တာကလည်းမှတ်တမ်းမတင်နိုင်ဘူးဝေဒနာကလည်းမှတ်တမ်းမတင်နိုင်ဘူးမှတ်တမ်းတင်နိုင်တာကတင်ညာသူ့လို့သူ့လုံးကြတာเนาะကဲစေရနာဆိုတာတော့ဘာလုံးလုံးတယ်ဖတ်တာတို့ဝေဒနာတို့တင်ညာတို့ဆိုတာသူ့တဘာဝသူ့ပဲတိုးတက်အောင်လည်းလုပ်ဆရာမလို့ဖယ်ရှားဖို့လည်းမလို့စိတ်ထဲမှာသူ့မှာသူ့တဘာဝနဲ့ဖြစ်စေရနာဆိုတာကစေရနာဆိုတာကလှုပ်ဆော်တယ်စီးယုံတယ်
တဘာဝတရားတွေကသူဆံရဆံရကိစ္စတွေကိုဆောင်ရွက်လာအောင်သူကတွန်းအားပေးဒါကြောင့်မလို့အဲအင်္ဂလိပ်လို volition လို့ပြန်တာကတိုက်ပြီးတော့မမှန်ဘူး stimulation လို့ motivation လို့တလူပြန် motivate လို့ပြောတာဆုဆော်ပေးတာအဲ good organizer ပေါ့ COE တမအကောင်သူကဆုစီပြီးစီးပေးပြီးတော့သူ့ရဲ့တွန်းအားကြောင့်အလုပ်တွေပိုလုပ်ကြတယ်ဆောင်ရကိစ္စတွေသူ့အလုပ်သူလုပ်တယ်ဟန္တာကလည်းစိတ်နဲ့အာယုံနဲ့တွေ့အောင်ဆက်ဆံပေးတယ်ဆက်သွယ်ပေးတယ်ဝေဒနာက experience ဖြစ်တယ်တင်ညာကမှတ်တမ်းတင်ပြီးသိတယ်ဟောဒီအလုပ်တွေကပြီးပြီးပြင်းပြင်းလုပ်လာအောင်စေဒနာကစီယုံနဲ့လုံဆောင်တယ်ဒါကြောင့်မလို့အဲ့ဒီစေဒနာရဲ့စီယုံမှုလုံဆောင်မှုဟာကုသိုလ်အကုသိုလ်နဲ့တွဲလာပြီဆိုလို့ရှိရင်ကံလို့ခေါ်လိုက်တာနော်မှန်ပါကုသိုလ်အကုသိုလ်နဲ့ရှင်တဲ့စေဒနာကိုကံလို့ခေါ်တာတမန်စိတ်တွေမှာပေါ်တဲ့စေတနာကိုပဋ္ဌံပစ္စည်းထဲမှာတော့ကံလို့ခေါ်ပါတယ်။ဒါပေမဲ့သဟာစာတကံမှာဘုလို့အကျိုးပေးတဲ့ကံမျိုးမဟုတ်ဘူးเนาะ။စေတနာမှန်တယ်မြတ်ပဋ္ဌံပစ္စည်းမှာကမ္မပစ္စည်းရောလို့ခေါ်တယ်။စေတနာမှန်လို့ရှိရင်ကမ္မပစ္စည်းရော။အဲ့တော့စေတနာဆိုတဲ့ဗမာလူမျိုးတွေကငါကစေတနာနဲ့ပြောတာပါနဲ့ဆိုပြီးအကောင်းဘက်ပဲအသုံးများစေတနာဆိုတိုင်းအကောင်းမထင်နဲ့เนาะ။လောဘနဲ့တွဲလိတွဲလာလို့ရှိရင်အကောင်းမဟုတ်ဘူးဒေါသနဲ့တွဲလာရင်အကောင်းမဟုတ်ဘူးမောဟနဲ့တွဲလာရင်အကောင်းမဟုတ်ဘူးအာလောဘနဲ့တွဲလာမှအကောင်းအာရောဒနဲ့တွဲလာမှအကောင်းကောင်းတာတွေနဲ့တွဲမှအကောင်းဖြစ်တယ်သူကြီးကအကောင်းဆုံးပြောလို့မရဘူးဟုတ်လားမှန်ပါပါအေးဗမာတွေတော့စေရနာဆိုရင်အကောင်းမထင်ကြဘူးဘာဖြစ်လို့လဲဆိုရင်တရားဟောတဲ့အခါကျဩစေရနာထက်တန်စွာလူတန်းကြသည်ဆိုတော့စေရနာထက်တန်တယ်ဆိုတာကိုကြည့်ပြီးတော့အကောင်းကြီးပဲထင်နေကြတာနော်အဲ့တော့စေတနာဆိုတာအကောင်းဆုံးမျိုးရှိတယ်လို့မှတ်ကုသိုလ်နဲ့တွဲရင်ကုသိုလ်စေတနာအကုသိုလ်နဲ့တွဲရင်အကုသိုလ်စေတနာအဲ့ဒီကုသိုလ်စေတနာအကုသိုလ်စေတနာကိုလည်းပဲမြတ်စွာဘုရားကံလို့ခေါ်တာလို့ပြောမှတ်သူကစွမ်းအားတွေပြည့်တယ်ဘာလို့ဆိုစွမ်းရည်တွေကိုသူကစုလိုက်တာတဘာဝတရားတွေရဲ့စွမ်းအင်တွေကိုအကောင်းစုလိုက်တဲ့အခါကျတော့သူကအင်အားတည်းရဲ့ထူထောင်မိသားဖြစ်သွားလို့ဒါကြောင့်မို့အကျိုးတစ်ခုထုတ်လို့ပြနေကံဖြစ်ရောက်တော့ဒီအကျိုးတစ်ခုထုတ်လုပ်ပေးနိုင်တယ်။ဒါကြောင့်ဒီစေရနာရသော်ပြစေရနာငံဘိက္ခဝေကံမောရာ။ဘာဖြစ်လို့လို့ဆိုလူတွေကဒီစိတ်ထဲကတွေးမယ်ဆိုရင်လည်းသူ့ရဲ့တွန်းအားကြောင့်တွေးဖြစ်သွား။ဗဇက်ကပြောမယ်ဆိုရင်လည်းသူကတွန်းပေးလို့ပြောဖြစ်သွား။ကာယကံမြောက်လုပ်မယ်ဆိုရင်လည်းသူကတွန်းပေးလို့ကာယကံမြောက်လုပ်ဖြစ်သွား။ဒါကြောင့်မလို့သူကတွန်းအားပေးတယ်လို့သူ့ကိုကံလို့ပြောတာနော်။စွမ်းအားတွေအကုန်လုံးစုသွားလို့ကံလို့ပြောတာ။ဟောဒီစေတနာဆိုတာလေးရတယ်ပဲစိတ်အားလုံးထဲမှာပါနေတယ်လို့ပြောလို့ပြ။သူ့ကိုစေတနာလေးကိုဘာမှပြောင်းလဲလုပ်ပေးစရာမလိုဘူး။သူကလောဘတရားတစ်ခုပဲတိုးပွားလာအောင်ကမ္မထမ်းကျင့်တယ်လို့ကျင့်စရာမလိုဘူးပေါ့။သို့တော့ကုသိုလ်နဲ့တွဲလာလို့ရှိရင်ကောင်းကျိုးချမ်းသာပေးတယ်။အကုသိုလ်နဲ့တွဲရင်မကောင်းတဲ့စေတနာဖြစ်တယ်။เอกกตังสระเอกสระติเอกสระဒီနေရာမှာအာယုံကိုယဉ်ညွန့်နေဥတီချက်တစ်ခုတာဆိုတာသဘောပါအာယုံတစ်ခုတည်းကိုဥတီထားတယ်လို့ဆိုတော့ဒါတမာလေးเนาะမှန်ပါပါဥတီချက်တစ်ခုတည်းရောက်လာအောင်ဆိုပါစို့ဖန္တာရဲ့ဥတီချက်ကလည်းဒီတစ်ခုပဲဖြစ်ရမယ်ဝေဒနာရဲ့ဥတီချက်ကလည်းဒီတစ်ခုပဲဖြစ်ရမယ်တင်ညာရဲ့ဆောင်ရွက်တဲ့ဥတီချက်ကလည်းဒီတစ်ခုပဲဖြစ်ရမယ်စေရဥတီချက်ကလည်းဒါပဲဖြစ်ရမယ်။စေရနာရဲ့ဥတီချက်ကလည်းဒါပဲဖြစ်ရမယ်လို့ဥတီချက်တွေကိုကုန်စုပြီ။အာယုတစ်ခုတည်းကိုအလုံးစုစည်းပေးလိုက်တာဒီကက်ကတာ။ဒါကသမာဓိတရားရဲ့ source ပဲ။အခြေခံတရားပဲ။ဧကကတာ။အဲ့ဒီဧကကတာကိုစနစ်တကျလေ့ကျင့်ပြီးတော့ပေးလို့ရှိရင်ဒီဧကကတာရဲ့စွမ်းအားထက်မြက်လာပြီဆိုရင်ဇန်ရဲ့အင်္ဂါဖြစ်လာဧကကတာဒါကြောင့်ပထမဇာမာကြည့်လေဝိတေဝိသရာပိတိဒုက္ခဧကကတာဒီတမာရိတော့เนาะမှန်ပါတဘာဝတရားတွေကိုကြည့်ရှုပြီးတော့စုစည်းပေးလိုက်တဲ့အခါကျတော့မဂ်ဂင်7ပါးထဲမှာတမ္မာတမာရိလို့ခေါ်တာဘုဇင်9ပါးထဲမှာလည်းတမာရိဘုဇင်လို့ခေါ်တယ်ဒီဧကကတာကျတော့သူ့တိုင်မထားရဘူးလေ့ကျင့်ပေးရမယ်ပြုစုပြုထောင်ပေးရမယ်စွမ်းအားတွေထက်လာအောင်လုပ်ပေးရသူက
ပင်ကိုယ်တဘာဝကတော့ဒီလောက်ကြီးဆံဝါမထက်ဘူးသူလုံနိုင်တဲ့ဆွမ်းအားဒီလောက်ပဲလေ့ကျင့်ပြီးဆိုပါလို့လူလေးတယောက်မွေးလာတယ်မွေးလာတာနဲ့သူပညာတတ်ပါမလားတတ်ပါဘူးမတတ်ဘူးအကြောင်းကိုပြီးလေ့ကျင့်ရတာမဟုတ်လားသင်ရတယ်လေ့ကျင့်ရတယ်အာလကသမားတယောက်ဆိုရင်လည်းလေ့ကျင့်နေရတယ်လေ့ကျင့်မှသူဆွမ်းရည်တတ်တွေတက်တာဟောဒီဧကဂရလေးကိုလည်းလေ့ကျင့်ပြီးတော့ပေးလိုက်မယ်ဆိုရင်သမာဓိဆိုတဲ့အဆင့်ရောက်သွားမယ်ဟောဒီလိုလေ့ကျင့်ပေးရဘာနဲ့လေ့ကျင့်ပေးရအာယုန်နဲ့လေ့ကျင့်ပေးရကမ္မထအာယုန်နဲ့လေ့ကျင့်ပေးရမယ်တမထအာယုန်နဲ့လေ့ကျင့်ပေးရမယ်ဝိပဿနာအာယုန်နဲ့လေ့ကျင့်ပေးရမယ်ဒါအိကက်ကတာဇီဝိတ္တေနေဆိုတာကသူကတော့ဖြစ်ပေါ်လာတဲ့ဖြစ်ပြည့်သဘာဝတရားတွေသူနဲ့တူတူဖြစ်တာ8ခုအဲ့ဒီ8ခုရဲ့ကိုထိမ့်သိမ်းဆောက်ရှောက်ပေးတဲ့တာဝန်ပဲသူဆောင်ရတယ်သူကဘာလုပ်စရာမလိုဘူးသဘာဝအနေနဲ့ပါနေတာပဲရှိတယ်ဟုတ်ကဲ့မဟုတ်ပါဘူးမနတိကာရဆိုတာကဘာလို့ဆိုရင်သူကလည်းအရေးပါတဲ့ဟာတစ်ခုဖတ်တာကအာယုနဲ့စိတ်တွေ့ပို့လို့ရတဲ့သူကအာယုဘက်ကိုဥလိပဲကိုမလိုဘူးလားမှန်ပါတယ်အနုဘအာယုနဲ့စိတ်နဲ့တွေ့တဲ့အခါလွဲချော်သွားနိုင်သေးတယ်လေဒါကြောင့်သူကအာယုနဲ့စိတ်ကိုခါတယ်တန်းတန်းမတ်မတ်ဖြစ်အောင်ဥလက်ပြီးညားများလို့ပြစ်တဲ့အခါမှာတာဂက်ကိုချိန်ရတယ်မဟုတ်လားမှန်ပါဗျာကိုပြစ်မဲ့ပြစ်မှတ်ကိုညားဥချိန်ရတယ်လို့ပဲဟောဒီမန္တိကာရဆိုတာအာယုဘက်ကိုစိတ်ကိုလက်အောင်လုပ်ပေးတာမန္တိကာရဆိုတာအင်္ဂလိပ်လိုတော့ attention လို့ပြောပေါ့ဒီ attention ကသိအရေးကြီးတာပဲ attention မပါရင်ဘာမှမဖြစ်ဘူး attention ဟာအရေးပါလို့ကြီးပါလားလေမြန်စီးတဲ့ကောင်အကြောင်းလား may I have your attention please ဆိုလေမြန်ရခြင်းညာလေးအဲ့ဒီမှာကျေးဇူးပြုရင်နားထောင်ပါဆိုအဲ့ဒီ attention ကိုပြောတာเนาะအာယုံဘက်ကိုလှည့်ပြီးတော့နေတဲ့သဘာဝတရားလေးအဲ့ဒါရှိမှစိတ်တရားအာလုံးဆောင်ရွက်မှုကိုလုပ်နိုင်တယ်ဆိုတော့စိတ်ရဲ့စိတ်ပေါ်မှာမြည်ပြီးတော့ဖြစ်နေတဲ့စွမ်းအားရဲ့စိတ်ရဲ့စွမ်းအားလေးဟုတ်ကဲ့ဒါလေးကစိတ်ရဲ့စွမ်းအားလေးစေတသိက်ဆိုတာစိတ်ရဲ့စွမ်းအားလေးကစိတ်ထဲမှာရှိနေတဲ့စိတ်ရဲ့စွမ်းအားလေးဒါလေးမပါရင်စိတ်ကအလုံးဖြစ်ဘူးစိတ်နဲ့စေတသိက်ဟာဒီလိုပေါင်းစပ်ပြီးတော့ဆောင်ရွက်တယ်ဆိုတာဒီလိုသဘောပေါက်ရအောင်เนาะမှန်ပါပါဒါကအနည်းဆုံးဆိုပါစို့မျက်စိကမြင်ပြီးတော့သိတဲ့စိတ်ကလေးကိုကြည့်စက္ကုဝိညာဉ်စိတ်လို့ခေါ်တယ်စက္ကုဝိညာဉ်စိတ်ကလေးဖြစ်လို့ရှင်ဟောဒီခုနှစ်ခုပါရဖန်တာရဲ့ဝေဒနာရဲ့တင်ညာရဲ့เนาะစေတနာရဲ့ဧကဂတာရဲ့ဇီဝိတ္တရိယာရဲ့မနတိကာရအဲ့ဒီခုနှစ်ခုရဲ့စက္ကုဝိညာဉ်စိတ်လေးရပေါင်းလိုက်တော့၈ခုဒါတစ်ခုဖွဲ့လိုက်မြင့်သိစိတ်မြင့်သိစိတ်လို့ပြောတာဟောဒီခုနှစ်ခုမပါဘဲနဲ့မြင့်သိစိတ်မပေါ်ဘူးเนาะမှန်ပါပါမြင့်သိစိတ်ဒါပေမဲ့ဒီမြင့်သိစိတ်မှာပါတဲ့စေတနာဆိုတာလေးကံအရာမမြောက်ဘူးကမ္မပစ္စယောလို့ဟောပေမဲ့လို့ကံအရာမဟုတ်ဘူး organize လုပ်တာပဲရှိတယ်သူကအကျိုးထုတ်လုပ်နိုင်တဲ့ကံတော်မဟုတ်ဘူးလို့နားလည်ရမယ်ဟုတ်ကဲ့မှန်ပါကျန်တာတွေကလည်းဒီလိုသဘောပေါက်ရမယ်စိတ်ပေါ်မှာမိတည်ပြီးတော့ဖြစ်ပေါ်လာတဲ့စေတသိက်တွေရဲ့ဒီဒီဂရီလို့ပြောပါဆိုစွမ်းရည်မတူဘူးလို့တော့မှတ်ရမယ်နော်စွမ်းရည်ချင်းမတူဘူးစိတ်အားကအားနေတဲ့စိတ်ပေါ်မှာမိတဲ့စေတသိက်တွေရဲ့စွမ်းအားကတော့မရှိဘူးလို့ပြောအဲ့တော့စိတ်ကဝိညာဉ်စိတ်မှာမိပြီးဖြစ်တဲ့ဧကဂရဏကဘယ်သမားကြီးအဆင့်ရောက်မလို့စွမ်းအားမထက်ဘူးလို့ဆိုလို့ရတယ်ဟုတ်ကဲ့တမာရီတော့တမာရီပဲဒါပေမဲ့စွမ်းအားထက်တဲ့တမာရီမျိုးမဟုတ်ဘူးတဲ့အဲ့ဒီမှာရှင်းပြကြကဲကောင်းပြီမြင့်သိစိတ်ကလေးမှဒီလိုဖြစ်တယ်မြင့်သိစိတ်ရဲ့ရှေ့နားလေးမှကြည့်လိုက်တယ်ဆိုလို့ရှိရင်အာဝိဇ္ဇံဆိုတဲ့စိတ်ကလေးမပါဘူးပါပါဘုရားခန္ဓာကအာယုနဲ့စိတ်နဲ့အာယုနဲ့ဝိထုနဲ့နှစ်ခုစုံစည်းလိုက်တဲ့အခါမှာဘာပါလဲလို့စဉ်းစားပြီးတော့ဘဝင်စိတ်ကိုအလဲအပြောင်းလုံးလိုက်တဲ့စိတ်လေးကအဝိဇ္ဇံစိတ်ဆင်ញင်တဲ့စိတ်လေးအဲ့ဒီအဝိဇ္ဇံစိတ်ကမျက်စိကမြင်လာတဲ့အာယုံကိုဆင်ញင်တာရှိတယ်နားကကြားတာနှာခေါင်းကအနံ့ရတာလျှာကလျှက်တာခန္ဓာကိုယ်ကထိတယ်ဆိုတဲ့ဒီ၅ဒွါရဒွါရ၅ပေါက်မှာထင်းလာတဲ့အာယုံကိုနှလုံးသွင်းဆင်ញင်တာပင်စတဲ့အဝိဇ္ဇံစိတ်လို့ခေါ်တယ်အဲ့ဒီဆင်ញင်မှုဆိုတဲ့စိတ်ကလေးမပါဘဲနဲ့စက္ကုဉ္ဇစိတ်ဖြစ်ဘူးခန္ဓာစက္ကုဝိညာဉ်စိတ်နဲ့ခန္ဓာခုဒါကိုအပြီးတော့မှလေ့လာတဲ့အခါစက္ကုဝိညာဉ်စိတ်မှာစေတသိက်ခန္ဓာခုရှင်တယ်လို့ပြောနေတာ
တကယ်စကုဝိညာဉ်စိတ်ဖြစ်ရင်ဒီခုနှစ်ခုပါနေတယ်လို့ပြောတာဟုတ်ကဲ့ပန်းလေးတစ်ခွက်မှပါလေပါမယ်ကဲစဉ်းစားကြည့်ပန်းခွက်လေးတစ်ခွက်မှအယောင်မပါဘူးလားပါပါဘူးအနတ်မပါဘူးလားပါပါဘူးအရလာရောပါပါဘူးဩစာရောပါပါဘူးအေးမာမာပျော့ပျော့ဆိုတဲ့ဟိုအားလုံးရဲ့အားလုံးကိုထမ်းဆောင်ထားတဲ့အခြေခံရောမပါဘူးလားပါပါဘူးပါတယ်ဒီပန်းလေးကိုတခါတည်းညံ့အောင်နွမ်းအောင်လောက်ထားဆိုတော့မပါဘူး။ပန်းခွက်လေးချက်အောင်စူးစီးထားတဲ့သဘောရောမပါဘူးလား။ပါတယ်ဒီပန်းလေးကပြုတ်ခွဲပြီးတော့မသွားအောင်ပုံတံလေးပြက်မသွားအောင်ကျွန်းအားပေးထားတဲ့သဘောရောမပါဘူး။ဟောကြည့်လိုက်တော့အဲ့ဒါလေးတွေအကုန်လုံးဒီရုပ်ရှိခုပေါင်းထားလို့ပန်းခွက်ဆိုတာဖြစ်နေတာနော်။အဲ့ဒါမျိုးလိုပဲဒီစက္ကဝဉ္ဇဉ်စိတ်ထဲမှာလည်းပဲဟောတယ်လို့ခန္ဓာခုနဲ့ရှိခုအလုံးပေါင်းလိုက်တဲ့အခါစိတ်ကတည်းကစေနေသေးကခန္ဓာခုစုထံစုထံမှာအလုံးဖြစ်တယ်မြင်သိဆိုတာမြင်ပြီးသိတာဒါကြောင့်မသိတာလည်းဆိုမသိဘူးဒီခန္ဓာခုရဲ့ဆွာအားကြောင့်သူပြီးလို့ရတာစိတ်တစ်ခုတည်းဆိုမရဘူးเนาะအဲ့ဒါကြောင့်လို့စိတ်ကိုမိပြုဆွာအားဆိုညာလို့ပြောတာစိတ်ကိုမိတဲ့ဆွာအားအဲ့တော့စိတ်တစ်ခုနဲ့တစ်ခုတော့မတူတတ်ဘူးကဲခေါနာအဝိဇ္ဇံဆိုတဲ့ပိဿဒရဝိဇ္ဇံစိတ်ကလေးကြာတော့သကုဝိညာဉ်တဲ့သူကပိုးတယ်ပိဿဒရဝိဇ္ဇံဆိုတဲ့ကြာစေတသိက်သူကြာတော့ပိုးလာဘာတွေပိုးလာလဲလို့ဆိုကြည့်၆ခုကိုအရင်ပြောကတစ်ခုနဲ့တစ်ခုမတူဘူးအဲ့ဒါစိတ်ရှင်စေတသိက်ရှင်ကိုလေ့လာအဲ့ဒီသယုတ်တွေကိုဘုံကမပြောတော့နော်မှန်ပါပါသယုတ်တွေပြောလို့ရှင်သိမှတ်နေရအဲ့တော့ဒီမှာစာအုပ်လေးထဲမှာမှတ်သဘောပေါက်အောင်ပဲပြောမယ်နော်။ကဲနောက်6ခုကဘာတွေလို့ဆိုတာအရင်ပြောမယ်။တခါတရံမပါတဲ့နောက်6ခုဆိုတာဝိတက်ကတဲ့။ဝိတက်ကဆိုတာဗမာရေဝိတက်ဝိတက်နဲ့ခေါ်တဲ့အရာ။အင်္ဂလိပ်လိုပြန်တော့ thought စိတ်ကူးတယ်ကြံစည်တယ်။စိတ်ကူးတယ်ကြံစည်တယ်ဆိုတဲ့ဗမာစကားလုံးကိုလိုက်ပြီးတော့ကြည့်တယ်နော်။ဘာလို့ဒါတော့လို့နေရင်ဘယ်လိုပြောလဲစိတ်ကူးတယ်ကြံစည်တယ်ဘာလို့ဒါတော့လို့နေရင်ဘယ်လိုထပ်ရှင်းမလို့စိတ်ကူးတယ်ဆိုတာစိတ်ကလေးကအာယုံပေါ်မှာကူးတော်အောင်လုပ်ပေးနေတာပြောတာစိတ်ကလေးကိုအာယုံပေါ်မှာတင်ပေးနေတာပြောတာဒါကြောင့်မို့ဝိတက်ကိုအာရောဟဏလက္ခဏာစိတ်ကူးအာယုံပေါ်မှာပုတ်တင်ပေးတယ်စိတ်ကိုအာယုံပေါ်ရောက်အောင်သူတွန့်ပေးနေတာနောက်ကနေပြီအဲ့ဒါကိုဝိတက်လို့ခေါ်တယ်အဲ့ဒါလူတွေကဘာပြောလို့ဆိုအတွေးတို့ဟုတ်လားတွေးတယ်တို့ကြံတယ်တို့ကြံစီတယ်တို့စိတ်ကူးတယ်တို့ပမာစကားတွေကစိတ်ကအာယုံပေါ်ရောက်တော့ကူးသွားတယ်ပေါ့ဟုတ်ကဲ့စိတ်ကူးတယ်ကြံစီတယ်ဒါတွေကိုစုစည်းနေအောင်လုပ်ပေးတာအတွေးတွေကိုစုစည်းနေတာအဲ့တော့ဘောရောဝိတက်ကဆိုတဲ့ဘောကအာယုံဘောကိုစိတ်ကိုတင်ပေးတဲ့ဘောလို့တလို့ပါရတယ်။ဒါပေမဲ့အင်္ဂလိပ်လိုပြန်တဲ့အခါကျတော့ initial application လို့ခေါ်တယ်။ application ဆိုတာ apply လုပ်ပေးနေတာကိုပြောတယ်။နော်။အာယုံဘောစိတ်ကလေးရောက်သွားအောင်ဆိုပို့ပေးတာ။အဲ့ဒါဝိတက်အရက်ခေါ်ဆိုလို့ရှိရင်တွေးတဲ့ခြံနဲ့ပေါ့ဒါပါပဲ။တွေးတဲ့ခြံ။ခုနကစက္ကူဝိညာဉ်စိတ်လေးကတွေးချိန်မရလိုက်ဘူးသူကမတွေးဘူးသူ့မှာအတွေးပါပါဟုတ်ကဲ့သူ့မှာပါတဲ့သဘောကအာယုံနဲ့စိတ်တွေ့ရဲဆိုတဲ့ခန္ဓာပါတယ် experience ဆိုတဲ့ဝေဒနာပါတယ်မှတ်တမ်းတင်တဲ့တင်ညာလေးပါတယ်နော်တွန်းအားပေးတယ်ဆုစီပေးတယ်စေတနာဆိုတာလေးပါတယ်နောက်ဧကကတာဆိုတဲ့အာယုံတစ်ခုရဲ့ပုံမှန်ရူပါယုံတစ်ခုရဲ့ပုံမှန်စုတောင်းလုံရလေးပါတယ်ဒီထိမ့်သိမ့်ဆောက်ရှောက်တဲ့ဇီဝိတ္တင်လေးဆိုတာလေးပါတယ်အာယုံဘက်ကိုဥနဲ့ပေးတဲ့မနစိကာရလေးပါမယ်ဒါပဲသူမှတွေးရဆောင်မှာဟုတ်ကဲ့စိတ်တိုင်းမှာအတွေးမှာကဲကောင်းပြီဝိတက်ဆိုတာစိတ်ကူးတယ်တွေးကြံစည်တယ်အတွေးအဲ့ဒီဝိတက်ကလေးကဘာလို့ကိုလိုတော့လို့ဆိုတော့ဒီဝိတက်ကလေးကအစ်ကောင်းတဲ့အတွေးရှိတယ်သူမကောင်းတဲ့အတွေးတွေရှိသေးတယ်သူကသူ့ကြည့်တော့တာမန်ကတော့အတွေးကအတွေးပဲအဲ့ဒီအတွေးထဲမှာဘာတွေဝင်လာတော့ဆိုလောဘနဲ့တွေးတဲ့အတွေးတွေဝင်လာတယ်။ကြည့်လေလောဘနဲ့လိုချင်တဲ့စိတ်တွေတွေးတယ်။အာယုခံစားနေတဲ့စိတ်တွေနဲ့တွေးရင်ဒါကာမဝိတက်လို့ခေါ်တာ။နော်။ကာမဝိတက်ဆိုလောဘနဲ့တွေးတဲ့အတွေးကိုပြောတာနော်။
အဲ့ဒီလောဘနဲ့အတွေးတဲ့အတွေးဟာအတိညာရဖို့အရာအတွက်ဘယ်လို့မှမဖြစ်နိုင်တဲ့မှားရွက်တဲ့အတွေးလို့ခေါ်တယ်မိစ္ဆာအတွေးမိစ္ဆာမှားရွက်တဲ့အတွေးလို့ပြောမှားတယ်ဘာလို့မှားတာလဲဆိုအတိညာရဖို့မဖြစ်ဘူးနောက်တစ်ခါဂျာဘာရဝိတက်ကဒေါသနဲ့တွေးတဲ့အတွေးမှားဝိတက်ကြီးတတကတော့အတွေးတတပဲသူ့မှာလာပြီးတော့တွဲလိုက်တာလောဘနဲ့တွဲရင်လည်းမှားသွားတယ်ဒေါသနဲ့တွေးလို့ရှိရင်လည်းမှားသွားတယ်ဇာဘာရဝိတ္တဝိဟိတဝိတ္တဆိုတာသူတစ်ပါးကိုတတ်ဖို့ဖြတ်ဖို့ညှင်းဆဲဖို့ဆိုတဲ့ပြင်းထန်တဲ့ဒေါသနဲ့တွေးတဲ့အတွေးအဲ့တော့လောဘနဲ့တွေးတဲ့အတွေးဒေါသနဲ့တွေးတဲ့အတွေးအဲ့ဒီအတွေး၃မျိုးဒီမှားရွေးနေတယ်မှားရွေးတဲ့အတွေးဒါကြောင့်မလို့ဒီအတွေးကမှန်ကန်တဲ့အတွေးဖြစ်ဖို့ကြတော့ဘယ်လိုလုပ်ရလဲဆိုလို့ရှိရင်និခံမဝိတ္တကကံကုန်အာယုန်နေအပျော်ပါးနေမလိုက်စားခြင်းတဲ့အတွေ့ငါရိတ်တာသွားပြီးတရားထိုင်ဖို့မှပဲဆိုတဲ့အတွေ့ကုသိုလ်ကောင်းမှုတွေလုပ်အောင်မှပဲတရားနာသွားအောင်မှပဲဆိုတဲ့အတွေ့လေးဟုတ်ကဲ့တရားဝဲသွားပြီးတရားနာအောင်မှပဲဆိုတဲ့အတွေ့လေးလောဘနဲ့တွေးတာမဟုတ်ဘူးနော်ကုသိုလ်ကောင်းမှုလုပ်အောင်မှပဲဆိုတဲ့အတွေ့တရားထိုင်ဖို့မှပဲဆိုတဲ့အတွေ့ဟောဒီအတွေ့လေးတွေကြတော့ဒါနိခမ္မဝိတ္တခေါဏခံစားလို့တဲ့စိတ်ကနေထွက်ခွာလိုက်ခံစားလို့တဲ့လောဘအတွေးကနေထွက်ခံလိုက်လို့ဓာမှန်ကန်တဲ့အတွေးတစ်ခုလို့ပြောတာနော်ကြည့်လေကိုရီးယားစကားမကြည့်ပဲနဲ့တရားဝဲလာတယ်ဆိုတော့ဓာမှန်ကန်တဲ့အတွေးပေါ့နော်စကားလေးလွတ်သွားမှဆိုလို့ဆိုတဲ့အတွေးကြတော့ဓာမှန်ကန်တဲ့အတွေးပဲဖြစ်ပြန်နော်လောဘနဲ့မတွေးဘူးလေနောက်တစ်ခါဒေါသနဲ့မတွေးပဲနဲ့မေတ္တာနဲ့တွေးတဲ့အတွေးဟာမှန်ကန်တဲ့အတွေးမေတ္တာနဲ့တွေ့ရေးတ ত্ত্ব ဝါရီချမ်းသာကြပါစေကျိုးစီးပွားတွေဖြစ်ထွန်းကြပါစေဆိုတော့ဟောဒီအတွေ့အကြုံမှန်ကန်တဲ့အဲ့ဒါကိုအပြာပါဒဝိတက်ကလို့ခေါ်တယ်အဝိဟိတဝိတက်ကဆိုတော့ဘူးမှမငြင်းဆဲဘူးအလုံးပေါ်မှာအကျဉ်းတန်တရားထားကရုဏာနဲ့တွေ့တဲ့အတွေ့အဲ့ဒီအတွေ့ရလည်းမှန်ကန်တဲ့အတွေ့ဆိုတော့ဝိတက်နဲ့ပတ်သက်ပြီးတော့မှားတဲ့အတွေ့ကသုံးခုမှန်တဲ့အတွေ့ကသုံးခုမှားတဲ့အတွေ့ကိုမှန်တဲ့အတွေးနဲ့ဖြောက်ပြရမယ်တဲ့ဆိုအစားထိုးอ่ะမှန်ပါဘူးဒါအလုပ်ပဲအဲ့တော့ဒီဝိတက်ဆိုတဲ့သဘောလေးကသူကသူနေရင်အမှားမှမရှိဘူးခုနလောဘဒေါသဝင်လာလို့ရှင်အမှားဖြစ်သွားအလောဘအလောဒဝင်လာလို့ရှင်အမှန်ဖြစ်တယ်သူကသူနေပင်ရင်းပဲဟုတ်ကဲ့မှန်ပါဘူးအဲ့ဒီအတွေးလေးအဲ့ဒီဝိတက်ကိုမှန်ကန်တဲ့ဘက်ကိုအသုံးချမယ်ဆိုလို့ရှင်သူကတန်ဖိုးရှိတဲ့ဇန်အင်္ဂါတစ်ခုဖြစ်တယ်ဇံအာယုံပေါ်မှာစိတ်ကိုပုတ်တင်ပေးနေလို့ရှင်သူကပထမဇံဆိုတဲ့ဒီဇံအာယုံတစ်ခုကိုသူကရယူဖို့အတွက်သူကအရေးကြီးတဲ့အင်္ဂါတရားဖြစ်တာပဲ။ဒါကြောင့်မို့ဇံအင်္ဂါ၅ပါးလို့အပြီးတမမှာသင်တာရှိတယ်မဟုတ်လား။ဝိဇ္ဇာ၊ဝိစာရာ၊ပီတိ၊ဒုက္ခ၊ဧကဂတ။ဒီ၅ပါးကစုစည်းထားတာ။ဒီအတွေးလေးရှိနေတော့ဘုသူ့ကိုသူကဘန်းတောင်းလုံးနိုင်တယ်လေ။သူ့ကိုဖယ်ရှားဖြစ်နိုင်လို့ဆိုရင်ဌိနမိတ်္တာဆိုတဲ့စိတ်မပါတာကိုဖယ်ရှားဖြစ်နိုင်တယ်။သူ့ရဲ့စွမ်းအားနဲ့သူဖယ်လိုက်။ဒီဌိနမိတ်္တာဆိုတဲ့ဘောကကြည့်ဌိနဆိုတာစိတ်မပါတော့တာ။မိတ်္တာဆိုတာအိတ်ချင်တာ။စိတ်ကဆုံးနေတာလေ။ကမ္ဘာထံထိုင်လို့ရှိရင်ပိုးပြီးတော့သိတာနော်။ကမ္ဘာထံထိုင်လို့ပြင်းလာတယ်၊ညောင်းလာတယ်၊တော်ကျင်းလာတယ်။အော်အဲ့ဒါဌိနဝင်လာတာလို့ခေါ်တယ်။အော်အိတ်ချင်လာတယ်မိတ်္တာဝင်လာအဲ့ဒီဌိနမိတ်္တာကြီးအတိညာဉ်ကိုအားနည်းစေတတ်တယ်တဲ့ဒါကြောင့်မလို့သူ့ကိုလူနဲ့ဖယ်ရှားပြရလို့ဆိုဝိတ္တနဲ့ဖယ်ရှားပြရတယ်။ဒါကြောင့်မလို့လူတွေပြောကြတယ်ညာအတွေးကြီးညာနေလို့အိတ်မပြောဘူးဆိုတော့ तू ကလောသားရင်လည်းအဲ့ဒီအိတ်ပြောမှုဌိနမိတ်္တာမလာပဲရှိတတ်တယ်။ तू ရှိနေဟောမလာနိုင်ဘူးเนาะဆက်ကျင်မဲ့ကိုဒါကြောင့်မလို့အတွေးကြီးသိညာနေလို့ရှင်အာနာပါနပွားပြီးတော့ရှော့ပြရသေးတယ်တချို့ကဟုတ်ကဲ့ဒီဝိတက်ကိုရှော့ချတဲ့နေကအာယုန်ကူတဲ့ပုံမှာစူးစိုက်ပြီးတော့နေရအဲ့ဒီဝိတက်ကိုစနစ်တကျတိုးပွားလာအောင်လေ့ကျင့်ပြီးတော့ယူနိုင်ပြီးတမထခြင်းစဉ်တစ်ခုနဲ့ယူနိုင်မယ်ဆိုရင်ဇာအင်္ဂါဖြစ်လာတယ်တဲ့သူကဝိစာရဆိုတာပါလေဘွာကကြံစည်တာစိတ်ကူးတာဝိစာရဆိုတဲ့သဘောကသုံးသတ်တယ်လို့အဓိပ္ပာယ်ရသုံးသတ်တယ်ဆိုတဲ့အဓိပ္ပာယ်ကမထင်ရှားပြန်ဘူးဆိုလိုတာကဝိစာရကဘာလုပ်တာလို့ဆိုဝိတက်ကစိတ်ကိုအာယုံပေါ်မှာတင်ပေးထားတာပို့ပေးထားတာကိုစိတ်နဲ့အာယုံနဲ့ကြွားမကောင်းအောင်ဝိစာရဖိမ့်ပေးနေတာလို့ပြော
ဟုတ်ကဲ့မှန်ပါပါတင်တော့တင်လိုက်တယ်လေကွာကွာထွက်သွားဘူးလားဟုတ်ပါဘူးစိတ်ကအာယုန်နဲ့ခါရပြန်ပြန်ပြီးတော့ကွာထွက်သွားတယ်အဲ့ဒီလိုကွာထွက်မှသွားအောင်စိတ်နဲ့အာယုန်နဲ့ရှင်တွဲပြီးတော့သူကရေဝဲပေးနေတာအဲ့ဒါဝိစာကသူကလည်းပဲဝိတက်လိုပဲအတုံးဝင်တဲ့အရာတစ်ခုဖြစ်တယ်ပေါ့ဝိတက်ကြတော့ခုနကစနစ်တကျနေလာလိုက်လို့ရှိရင် တမာသင်္ကပ္ပဆိုရင်မဂ်ရှင်ဖြစ်တယ်နော်မှန်ပါဆန္ဒမဟုတ်ဘူးမဂ်ရှင်ပါတယ်မှာနိဗ္ဗာန်ရောက်ဖို့ရာအတွက်ဝိပဿနာကျင့်စဉ်ကိုကျင့်တဲ့အခါမှာတမာသင်္ကပ္ပဖြစ်တယ်ဝိတက်ကအဲဒီဝိစာရဆိုတာကြတော့တခါတည်းကဝိတက်နဲ့အလားတူတယ်သူတို့နှစ်ခုကပူးပြီးတော့အလုံးလုံးတာမျိုးရှိတယ်ဝိတက်ကပထမအဆင့်ဝိစာရကဒုတိယအဆင့် လည်းဘူးပူပြီးတော့အလုံးလုံးနေရှိတယ်သို့သောတဘာဝချင်းမတူဘူးဝိတက်ကစိတ်ကိုအာယုံပေါ်တင်ပေးတယ်ဝိစာရကွာထွက်မသွားအောင်အာယုံနဲ့စိတ်နဲ့ကိုယ်ရမသွားအောင်ထိန်းပေးထားတယ်ဒါဝိစာပီတိဆိုတာတော့အထူးပြောစရာမလိုဘူးလူတွေပီတိဖြစ်လိုက်တာဆိုတာလေဟုတ်လားစိတ်ထဲကအာယုံပေါ်မှာကျဉ်းနှံ့နှိမ့်ချနေတာအဲ့ဒီဝိစာရလေးကလည်းစနစ်တကျလေးလာလိုက်လို့ရှိရင်ဇာန်အင်္ဂါဖြစ်တယ်တပတ်ချင်
ပီတိဆိုတာလေကပီတိကလည်းအမျိုးမျိုးရှိတယ်လောဘနဲ့ဖြစ်တဲ့ပီတိရှိတယ်ဓမ္မနဲ့ဖြစ်တဲ့ပီတိရှိတယ်အဲ့တော့လောဘနဲ့ဖြစ်တဲ့ပီတိကြတော့သူကသိပြီးတော့တန်ဖိုးမရှိဘူးလောဘကလွန်သွားတယ်ဓမ္မနဲ့ပတ်သက်ပြီးတော့ပီတိဖြစ်တယ်ဥပမာတရားနာရလို့အသိဉာဏ်တွေတိုးလာတယ်ပီတိဖြစ်တယ်နားမလည်တာလဲဆိုတော့ပီတိတွေဖြစ်တယ်အဲ့ဒီပီတိကြတော့အသိဉာဏ်ကိုအားပေးတဲ့ပီတိမျိုးတန်ဖိုးရှိတဲ့ပီတိတွေအဲ့ဒီပီတိကလည်းပဲဇာယင်္ဂါထဲမှာပါတယ်စဉ်းစားကြလေ့ကျင့်လိုက်လို့ပီတိကထက်သန်လာလို့ရှိရင်ဇန်ရဲ့စွမ်းအားတစ်ခုဖြစ်လာနိုင်တယ်ကြည့်ဘုဇင်ခုနှစ်ပါးထဲမှာအတိညာဉ်ကိုရရှိစေနိုင်တဲ့အကြောင်းတရားခုနှစ်မျိုးထဲမှာလည်းပဲဟောဒီပိဋိတံဘုဇင်ဆိုတာပါလာဒီပိဋိရတဲ့အတိညာဉ်ကိုထိုးဖောက်နိုင်ထိုးလမ်းစာပေးနိုင်တယ်ပေါ့လမ်းကြောင်းပေးနိုင်တယ်ဒါကြောင့်မလို့ဒီပိဋိရနဲ့လိုအပ်တယ်ဇာအင်္ဂါဖြစ်တယ်နောက်ပြီးတော့ဘုဇင်ခုနှစ်ပါးထဲမှာပါတယ်အတိညာဉ်ကိုဖြစ်ပွားစေတယ်သို့တော့မဂ္ဂင်ရှင်ပါးထဲမှာပိဋိမပါဘူးလို့မှကဲကောင်းပြီဒီပိဋိကလည်းပဲစနစ်တကျလေ့ကျင့်ပြီးတော့ကောင်းတဲ့နေရာမှာရှိတဲ့နေ။ဒါပြည့်လို့လို့ဆိုတော့ပိဋိမရှိရင်စိတ်မဝင်စားဘူးလေ။စိတ်မဝင်စားတော့စိတ်ဟာအာတက်ရောမရှိဘဲနဲ့ဆုံးနေတူဖြစ်လာတယ်။ပိဋိလေးနဲ့ဖြန့်ပေးလိုက်တဲ့အခါကျစိတ်လေးကရှင်လန်းလာ။တစ်ပင်လေးများလို့လည်းတစ်ပင်လေးရေလေးကျတဲ့အခါလမ်းမလာဘူးလား။မလမ်းပါဘူး။အေးစိတ်ကလေးကလည်းပိဋိလေးနဲ့တွဲလိုက်တဲ့အခါမှာသူကဆန်းဆန်းမှုတွေပိုးလာ။ဆုံးဖြန့်ပေးရတယ်ပီတိရရတို့တော့လွန်သွားလို့ရှိရင်လည်းမဖြစ်ဘူးသူကပီတိတွေလွန်ခဲလို့တော့မရလွန်ခဲရင်လွဲချောင်ပုံပီတိတွေလွန်ရင်ဗာပြောတော့အရက်ထဲမှာဝန်တာလုံးဆို့တယ်ဆိုတာသေးတော့သေးတယ်သေးနော်ဝန်တာလုံးဆို့သွားတယ်ဆိုတာအဲ့တော့သူကလည်းသူ့တိုင်းတာလေးနဲ့သူကလွန်သွားလို့ရှိရင်ဒုက္ခရောက်သေးတယ်နော်ကောင်းပြီဝိတေဝိสารပီတိဝိတေဝိสารအတိမောက္ခနောက်တစ်ခုအဓိပ္ပာယ်ခါဆိုတာကစိတ်ရဲ့ဆုံးဖြတ်နိုင်တဲ့သဘောလေးဆုံးဖြတ်တယ်ဆိုတာအာယုံပေါ်မှာသုံးလို့သုံးလို့ဖြစ်မနေပဲနဲ့အာယုံနဲ့စိတ်နဲ့ဟာအန်ကျပ်ဆွတ်ဝင်သွားတဲ့သဘောကိုပြောတာအဓိပ္ပာယ်ခါဆိုတာအာယုံထဲမှာစိတ်တည်သွားတဲ့သဘောရယူရတဲ့ဝိတက်ကတင်ထားတဲ့အာယုံပေါ်မှာသူကဆွတ်ဝင်သွားတဲ့စိတ်ကလေးကအဲ့ဒါကိုပဲဆုံးဖြတ်တယ်လို့ပြောတာနော်စိတ်လေးကအာယုံထဲမှာတည်ငြိမ်သွားတယ်ဆွတ်ဝင်သွားတယ်အဓိပ္ပာယ်ခါဝိရိယအဒီမောက္ခကလည်းဘာမှသူ့သဘောပဲသူ့ဆောင်တယ်သူ့ကိုတွတ်တက်လာအောင်လုပ်เสียမှာလို့ဝိရိယဟောဝိရိယဆိုတာကြိုးပမ်းအထုံးမှုအဲ့ဒီကြိုးပမ်းအထုံးမှုကြတော့ကြည့်ကောင်းတဲ့ကြိုးပမ်းအထုံးမှုမကောင်းတဲ့ကြိုးပမ်းအထုံးမှုလို့နှစ်ခုလောဘကြောင့်ကြိုးပမ်းတာရှိတယ်ဒေါသကြောင့်ကြိုးပမ်းတာရှိတယ်အမုန်းကိုအခြေခံပြီးတော့ကြိုးပမ်းတယ်လိုချင်တာကိုအခြေခံပြီးတော့ကြိုးပမ်းတယ်မှားရတဲ့ဂျိုပန်ချက်ဒီပေါ့မှန်ကန်တဲ့ဂျိုပန်ချက်ဆိုတာဘာလို့ဆိုလဲအကုသိုလ်တွေမဝင်ရအောင်စုပိတ်ဖို့စုပိတ်ဖို့ကြိုးစားရတယ်ဒါနံပါတ်1မှန်ပါကိုယ်တန်တန်ထဲမှာစိတ်ယုတ်တွေမကောင်းတာတွေမဖြစ်ရအောင်စုပိတ်တဲ့ဂျိုပန်မှုကနံပါတ်1စုပိတ်လို့မရဘူးကြောလာတယ်ဝဲလာတယ်ဆိုရင်တွန့်ထုတ်ဖို့ရဂျိုပန်ရ
ော်ဒါမကောင်းတဲ့ဘက်ကနံပါတ်1ကဆိုးပိတ်တယ်နံပါတ်2ကတွန့်ထုတ်တယ်ဝင်လာရင်တွန့်ထုတ်ရမယ်ဒီနှစ်ခုဆိုပါစို့ဥပမာပဲဒေါသမထွက်အောင်ဆိုးပိတ်ထားကိုယ်စိတ်မထိနိုင်လို့ဒေါသထွက်လာလို့ရှင်ထုတ်ပြရမယ်ဒါပြောတာเนาะမဖြစ်သေးတဲ့ဒေါသမဖြစ်အောင်ကြိုတင်ပြီးတော့တားဆီးထားမယ်ဒီပေးဆောင်လောင်ငင်တာဆိုတာမဟုတ်လားမှန်ပါဘူးကမတော်တဆလောင်သွားရင်လည်းညံ့ညိမ့်ပေါ့ဒါပြောတာအဲ့ဒါလောက်ရမယ်ကျိုးပန်းအထုတ်လို့အခုပဲကောင်းတာနဲ့ပတ်သက်လာတဲ့အခါကျတော့ကောင်းတဲ့စိတ်တွေမဖြစ်ဘူးဆိုရင်ဖြစ်အောင်ကြိုးစားမှန်ပါဘူးကဖြစ်လာပြီဆိုရင်မလုပ်အောင်တိုးပေါအောင်ကြိုးစားပတ်စံမရသေးရင်ရအောင်ရှာရလို့ရှိရင်မလုပ်ညအောင်လုပ်ဒါပဲပေါ့အဲ့ဒါတရားနဲ့ပတ်သက်လာလို့ရှိရင်ဒီမဖြစ်သေးတဲ့ကုသိုလ်တွေဖြစ်လာအောင်လုပ်ရမယ်။ဖြစ်လာတဲ့ကုသိုလ်တွေတိုးပွားလာအောင်လုပ်ရမယ်။ကိုယ်မှာတမာရီတရှိသေးဘူးဆိုထူတော့ရှိလာပြီဆိုရင်တမာရီရင်တအောင်ကြိုးစား။ဒါကိုဆိုလို့။အဲ့ဒီလိုကြိုးပမ်းမှုကတမ္မာဝါယာမလို့ခေါ်တယ်။မှန်ကန်တဲ့ကြိုးပမ်းအထုံးမှု။အေးဒီဝိရိယကမှန်ကန်တဲ့ကြိုးပမ်းအထုံးမှုနဲ့ကြတော့တမ္မာဝါယာမဖြစ်ပြီးတော့မဂ္ဂင်၈ပါးထဲမှာလည်းပါတယ်။အတိညာရဖို့ရဆွမ်းဆောင်တဲ့ဘုရင်ခုနှစ်ပါးထဲမှာလည်းပါပဲ။ဒါကြောင့်မလို့စနစ်တကျသူ့ကိုလေ့ကျင့်ပေးရမယ်။ဝီရိယဆိုတာလိုအပ်တယ်လို့ထင်ပြောတယ်နော်။ဝိတက်ကဝိสารာအတိမောက်ကဝီရိယပီတိဆန္ဒဆန္ဒဆိုတာပြုလုပ်ခြင်းတဲ့သဘော။တဏှာကြတော့ပြုလုပ်ခြင်းရောမကဘူးခံစားခြင်းနဲ့တွေ့တာတဲ့ဆိုတဲ့သဘောပါ။ဆန္ဒကသူကပြုလုပ်ခြင်းရောတတ်တတ်ပဲခံစားရမှာပါဥပမာပဲဥပုသ်ဆောင်သွားခြင်းနဲ့ခြင်းမပါဘူးလားပါပါပါကဲဥပုသ်ဆောင်သွားခြင်းနဲ့ဆိုတာနဲ့ရုပ်ရှင်သွားကြည့်ခြင်းနဲ့ဆိုတာဒီခြင်းနှစ်ခုတူလားမတူပါဘူးခင်ဗျာမတူဘူးဟောကစိတ်အစွဲနဲ့လုပ်တာဟုတ်ကဲ့ပါပါခင်ဗျာအလူလူခြင်းနဲ့ဆိုတာနဲ့ပတ်စံရခြင်းနဲ့ဆိုတဲ့ဒီခြင်းနှစ်ခုရောတူရလားမတူပါဘူးခင်ဗျာအေးအလူလူခြင်းနဲ့ဆိုတာကြတော့သန္တာလို့ပြောတာဒါကြောင့်မလို့သန္တာရဲ့သဘောနဲ့လောဘရဲ့သဘောကခက်ဆင်းတယ်စင်နေမဲ့လို့သန္တာဆိုတာပြုလုပ်ခြင်းုံတတ်တပဲ။လောဘကြတော့ပြုလုပ်တဲ့ပြုလုပ်ခြင်းုံနဲ့မပါဘူးတွေ့တာတဲ့သဘောလေးပါတယ်။တွေ့တာလေကန့်ညီတယ်နော်။ဒီသဘောလေးရှိတယ်။သန္တာနဲ့လောဘဒီလိုထူးခြားဖို့ရှိတယ်။ဘာဝါနှစ်ခုကြည့်ရအောင်။သန္တာဆိုတာလည်းပဲကြည့်။သူကစွမ်းအားထက်လာပြီဆိုလို့ရှိရင်သန္တာအဓိပတိအဓိပတိတက်လာပြီစံတ္တိပတ်ဒီဆန္ဒကပြင်းထန်လာပြီဆိုလို့ရှိရင်တို့ကအောင်မြင်မှုကိုတရဖူဆောင်းနိုင်တယ်ပေါ့စံတ္တဆိုတာဒါကြောင့်မို့သူရဲ့ဆွမ်းဆောင်မှုတွေကစံတ္တကကြီးထွားလာလို့ရှိရင်လောဘကိုလည်းဖယ်ချနိုင်တယ်ဒေါသကိုလည်းဖယ်ချနိုင်တယ်ကြည့်ပြီးစိတ်ဆန္ဒကကုသိုလ်လုပ်ခြင်းနဲ့စိတ်ဆန္ဒရှိတဲ့အတွက်ကြောင့်မသိ40 50လည်းထူပြစ်လိုက်တာစံတ္တကဖြတ်တာကြည့်လောဘကိုမနိုင်လိုက်ဘူးလားနိုင်ပါဘူးနိုင်တယ်လုတ်ချင်တဲ့ဆန္ဒရှိလာပြီဆိုပတ်စံလောင်းကုန်းကုန်းဆိုတဲ့ဟာမရှိပြီဘူးလားရှိပါတယ်အေးတွေ့တာနေတဲ့စိတ်ကသူဖယ်ရှားနိုင်တယ်ဒါကြောင့်မလို့ဆန္ဒဒီဆန္ဒဝတ္တောကိဏ္ဍမကမ္မနာသိစေတိဆန္ဒရှိရင်ဘယ်ရမယ်ဆိုပြီးတယ်လို့ပြောလို့ဟောတာနော်ဟုတ်ပါပါအေးဒါကြောင့်မလို့ဆန္ဒဟာလည်းအေဂျီပန်လို့လည်းခေါ်တယ်ကြီးပွားတိုးတက်ခြင်းရဲ့အကြောင်းတရားအဓိပတိစွမ်းဆောင်မှုကြီးကဲမှုတဘာဝတရားလို့ဒီလိုမျိုးဆိုပြပါမယ်။အဲ့ဒီ6ခုကတော့ဒီစိတ်တွေထဲမှာတချို့စိတ်တွေမှာပါတယ်တချို့စိတ်တွေမှာမပါဘူး။ပါတော့မှပဲစိတ်ချင်းမတူဘူးတချို့စိတ်တွေမှာအင်အားသိမ့်ရှိဘူးတချို့စိတ်တွေကြာအင်အားကိုကောင်းနေတယ်လို့ဒါကစိတ်ကိုမိပြီးတော့ဖြစ်တဲ့စိတ်ကိုအမိပြုညာစိတ်စွမ်းအားများစိတ်ကိုမိညာစိတ်စွမ်းအားများဆိုတာအရင်ဆက်သမှုကိုပြောတာပါဒီသဘာဝတရားတွေဟာစိတ်နဲ့မြင်ပြီးတော့ဖြစ်ကြတဲ့သဘာဝတရားတွေဖြစ်လို့သူတို့ဟာသူတို့သဘာဝသူတို့ဆောင်ကျင်းနေတာဖြစ်တော့ငါဆိုတာလည်းမဟုတ်ဘူးငါဥစ္စာဆိုတာလည်းမဟုတ်ဘူးဆိုင်ရာဆိုင်ရာအကြောင်းကြောင့်ဖြစ်နေတဲ့သဘာဝတရားတွေပါလားလို့ကိုယ်စီကိုယ်စီအမြင်မှန်ရပြီးတော့အသိဉာဏ်ကြီးကြီးထွန်းနိုင်ကြပါစေတော့မယ်တတဝါများစွာတတဝါများစွာသိဉ္ဇံกว่าသိဉ္ဇံกว่าသံသာကြပါစေသံသာကြပါစေတာဤဉ္ဇံ
ေပါစေ။ဘုရားဆန္ဒပြေပါစေ။ဓမ္မောသရံမိဝိတဝါနဝိသာသဗ္ဗေသမုဟတာအဇရမရာတိတိဘာဝနိဗ္ဗာန်ယန္တုတာရောဓမ္မောသရံလောဘဒေါသဘောဇိတောကင်းမြောက်ကြည်တရားစင်ကိုပြိဝိတဝါဝန္တာရှင်ပြတောက်ကြရနာကြရဘုံတော်ကြောင့်ဝိသတာဝေပူဇာမျက်နှောက်ကိလေသာအစေရတ္တဘုဒ္ဓမြတ်တို့သည်သဘွေတော်ပင်ကြပဲတွင်ရေမတင်တကဲ့သို့ကင်းစင်တွင်ကြောင်းပေမရောပေဖြာဝကုန်သည်ဟွန်တူစင်စစ်မတွေ့ဖြစ်ကြပါစေကုန်သတည်းအာဇရမရအိုခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်းထသောဒီတိဝံကိလေသာဟုကုခတိကင်းငိမ့်ရာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြော်တော်သို့သာရဝတ္ထအချင်းခင်စိတ်ကောင်းဝိညာဉ်သူတော်စင်များတို့သည်ယန္တုပါရမီအစဉ်စဉ်မြင့်နေမြင့်၍မလင့်ပုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်း